Hello, my name is Lavana. Cornerstone Connection, Lunga Ubu Sapi Sunation Go, the remnant youth, a poet of Pedan Yanni Bido, the Pentis Sequin, Yara Dread Piashing or two which is Utimare. Cooper yet thing as I don't know, Thomas said, though yet thing as I nickel yawi. Diane Mazoshin is soon with Bama Pitana. Thing as I yet gowns in Yaro, a young will say was I woke on it. Diane Mazoshin, thing as I jump with joking one. Bawi swing with one met, Dumia Alum and Miss Pichamare, Jamaro Popono, Tining and my neighbor, Biro Be my sheet and Yamalia Jarona, she moved to Adam Yamanangani, Biro Bawi, Sakara Tipare, Biro Sama Mugi, to a tining and my neighbor, being Jorubina, to Adam Lishagane, Bawi Sakara Tete, be Sia David A. Duaro Philippine Gani, Bawina Pitana, B. Sia Ben, Duaram Yamanangani Bawina, Biloshi, Sama Tracy, Dura Tainangani Pipido, Alumia, Alupia Divana, Sia Kamboy, Duaro United States Gani, Bawina Tete. Hobby, D. A China Yumana, soon you don't make things as I gongs in Aro. Law meets love. Nyamaluba that Jim resolution of. Pinya Diane, Chichimita, so twiddle a card. A digger John, or do you met a digger Jangaro, about Ujan, Kanji, Thong, a Kanye, Shikane, Goma, do you not, Pajame? Gaba Ujan, Kanji, Thong, Kanye, Shima, Go. Ni Edo Cardwin, To Uyen Night, Tara, Shimpia, the King Juaro Mudotango, Lulin Miado di Jali, a tando Mat Luchina, Uye Bedodrim. Pongue let me jay, Tarashi Piat the Kingale, the Libe Machi the New Lugo, Corum E. Sunu Chingo, Chestamakimano, Piat the King Yetashin, the Winnie Dogo, pick up what do I look when you beat us a mamu win at to do, Sutan Javazo? Sutan Javazo? Gangi Bonashi on the Tishin on the Tarapia, Piat King Epo sounds himself by the mirror to bed, Dalano sounds like she and yet at the gong, the pillows on me. You could depend, Russian Tay and Nogopet Dialogo, a Dujagua swimming, now we are met Queen, you'll be the Tack and Tisumia, you didn't it? That the mirror is swimming, Tingle, Grosham Capusan, Beaver, Lampia Pusan, be the night. Dodo met. Sooner than met the two chins, I and the long now grush and cat that shin or wing, you know, I fit on the name of my baby number. That the mirror tema lado. Your chin is the garden, I hope, a grush and ten of my lado. No good bet there are people and massa be the narrow bar. Each and I loans a little girl letter to the second and a year. Sutana car, you should cream the mug of the dasha by pa. Amen. Amen. Diane, mamma. Jan check up. Bowu too, Jimazoshin, Gaba Ujan, Kanji Toma, Duyama Pete. Dig about Ujan, Kanji Ton, the Kulogo, Jinchoma, Pyamazoshin, no? Edima, Eden Uyema, Iwago, Muya, Thara Piaon, please on it. Edima, Iwa, Joshua, Taram, Governor, let me a Kimbo, Adam, Yan, Vido, Ayatu, Sazi, one, no? Dashin Dimazanin, Mount and Uzloa, a pit of Jabare. A pit a pit a Jabizura. Yoma Kanji Chow Kang and Satoma Puraga Apitia Kaga Pichin. Damedimano, Kataki and Chichimitaga, Yan G. Maria Zurago, Dinyane, Dingazama, Sunudame, Kataki and Chichimita, Chite Zura, or Korean Dangaro Ja Bitara, or no? Damele Pinado, the Ya at Jango Piomezosino, Korean Dangaro, Lemakam, Jai Jabu, or no? Damele Dinyane Mazurushi, Pinadone. Chichimita, so get jungle, Yome. Wishing the appear, Majachin, Majakin, Dama, Diane, the getting chinsy, Megarua, she'd have it done, not that Chichimita, Gani Bo Porta, Yabi Pitte. Biloshi, SD Loga, Jimadushi, and Yabi, Pinado Diao, a yam, Piora Wano, and the Churia Pianu SDA. Pinado Diao, a yam, Piora Wano, Chichimita. She, BB Piago, Chime, Piao, Timas, wishing getting Yame Bono, Alumu Pure, Damele, to get the Chapin Timasin, Yeshuo, to Loga Jima La Ruale. To a pie, Pinero, dear, John, we hope your daughter, no, the Jamo di Pinero, dear, Pelumia, Wuzurago, Yoshine, celebrate your swinging with Bordrena, Nimale, Shimupo, Pico, no.
အားလုံးမင်္ဂလာပါအခုတော့တစ်ဖက်ခင်ရရတဲ့ဖြောင်းပြင်လေးကျေးဇူးတင်ပါတယ်ကျွန်မအနေနဲ့မအူစုံဘောနော်ကျွန်မဆင်းရဲမဲ့အကြောင်းအရာကိုကြမ်းချက်လေးကြမ်းချက်တဲ့အရင်ဆုံးစတင်ချင်တယ်ဘောနော်ဒီမှာတွေ့နိုင်လေဆိုတော့ဒီမှာခန်းကြီး 9 ငွေ 89 ခုဒီချက်တော့ဖတ်ပြမယ်ဘောနော်ထို့ကြောင့်ရောက်တော်သူဤတမချင်းအားဖြင့်လူပေါင်းတို့သည်အတ္တနိရှင်တို့ဖြောင်းမှတ်ခြင်းအားဖြင့်လူပေါင်းတို့သည်အတ္တနိရှင်တို့ဖြောင်းမှတ်ရခြင်းတို့ ချောင်းမရာတို့ရောက်ခြင်းဖြင့်ကိုရကြ၏အကြောင်းမူကားကြောက်တော်သူသည်နားမထောင်သောအခြင်းလူများတို့သည်အတေးရောက်သည်နည်းတူကြောက်တော်သူသည်နားထောင်သောအခြင်းလူများတို့သည်ဖြောင့်မရာတို့ရောက်ရကြ၏ဒီကျမ်းချက်ကဆိုလို့ရှိရင်เนาะကျမတို့ဒီယောမခန်းကြီး 9 ငွေ 86 ဆိုတော့တယောက်တော်သူရဲ့နားမထောင်ခြင်းကြောင့်ကဘာကြီးရဆိုလို့ရှိရင်တစ်တယ်လုံးလုံးကြောက်ရောက်ဖြစ်တယ်လို့တယောက်တော်သူရဲ့နားထောင်ခြင်းကြောင့်ကျမတို့ဆိုလို့ရှိရင်ဒီခွင့်လိုခြင်းရပြီးတော့ဖြောင့်မရတော့ကြောက်မှာဖြစ်တယ်ပေါ့နော်အမှဆိုလို့ရှိရင်တရားဟောရာကျမ်းခန်းကြီး 86 မှာဆိုတော့အဲ့လိုပဲဖရာရဲ့စကားကိုနားထောင်မယ်ဆိုလို့ရှင်ကောင်းကြီးမင်္ဂလာကိုခံစားရမှာကိုပေါ်ပြထားပြီးတော့ဖရာရဲ့စကားကိုနားမထောင်ဘူးဆိုလို့ရှင်တော့ကြင်ချင်းအမင်္ဂလာကိုခံစားရမယ်လို့ပေါ်ပြထားတယ်ပေါ့နော်အဲ့အတွက်ကြောင့်ပြန်ကြည့်မယ်ဆိုလို့ရှင်ဖရာရဲ့စကားကိုနားထောင်ခြင်းဆိုလို့ရှင်ဖရာရဲ့မိမ္မာထားတဲ့ဖရာရဲ့ပညတ်တော်ကိုလိုက်ရှောက်နာခံခြင်းဖြစ်တယ်ပေါ့နော်
ဖို့အတွက်ဖြစ်တယ်ပေါ့နော်။အမ်ပြီးလို့ရှိရင်နောက်တစ်ခုမှဆိုလို့ရှိရင်နော်။အာအခုကအာဒန်ကဆိုလို့ရှိရင်သူကနားထောင်ချင်တော့နားခံချင်းမရှိရဲ့အတွက်ကြောင့်ဒီလွန်ကျူးခဲ့တဲ့အပြစ်ပေါ့နော်။အပြစ်လေးတစ်သေးလေးတစ်ခုကြောင့်ကျွန်တော်ကပါချီရဆိုလို့ရှိရင်အာလုံးဝအာနော်ဒီနာမခံချင်းကြောင့်အပြစ်ထဲသူကြောက်ရောက်ခဲ့နော်။အဲ့ခါမှတစ်ခါလုံးဝဆိုရှင်အမင်္ဂလာဖြစ်ခဲ့ပေါ့နော်။ဒါပေမဲ့ခရစ်တော်ဆိုလို့ရှိရင်တော့ဘုရားရဲ့စကားကိုနားခံချင်းရှိခဲ့တဲ့အတွက်ကြောင့်နားခံချင်းရှိခဲ့ဒီနားခံချင်းရဆိုလို့ရှိရင်ခရစ်တော်ကိုကားတိုင်းသူပို့ခဲ့ရပေါ့နော်အဲ့အတွက်ကြောင့်နားခံချင်းရှိမယ်ကျွန်တော်တို့ဆိုလို့ရှိရင်အမြဲတမ်းပန်ခင်းလန်းဖြစ်နေမှာမဟုတ်ဘူးနော်ကျွန်တော်ရဲ့ဒီအဆုံးမှာကျွန်တော်တို့အခက်ခဲတော့ရှိမှာပဲဒါပေမဲ့အဆုံးမှာကျွန်တော်တို့အတွက်ဆုလက်ကဆိုလို့ရှိရင်တော့အမြန်ကြီးမားတယ်ပေါ့နော်ဘာနဲ့မှနန်းရှင်လို့မရတဲ့အာသူလက်ဆိုတာရှိတယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်မရဲ့ဒီပြောချင်တာကတော့အာပေလန်းကိုယူရမလဲပေါ့နော်နာခင်ချင်းမရှိတဲ့အာဒန်လမ်းတစ်မျိုးရှိရပေါ့နော်အာနာခင်ချင်းလမ်းကိုယူမလားနာခင်ချင်းတော့လမ်းကိုယူမလားဆိုတာပေါ့နော်အာကျွန်မတို့ကိုယ်တိုင်အဆုံးဖြတ်ဖို့လိုရပေါ့နော်နေတော့ကြောင့်ကျွန်မရဲ့ဒီအဓိက main point ကတော့နာခင်ချင်းရှိဖို့ဒီအာနာခင်ချင်းရှိဖို့ပဲဖြစ်ပါတယ်နော်ဟုတ်ကဲ့ပါဝင်ဆွေးနွေးသွားပြီးတဲ့ဆရာမညီမလေးရှိမှုဖို့ကျေးဇူးများတင်เนาะဒီမှာနာခချင်းအကြောင်းကိုသူကပြောသားတာဖြစ်တယ်เนาะဟုတ်ပြီဒါဆိုလို့ရှိရင်ရှစ်ဆက်ပြီးတော့သင်ခန်းစာခေါင်းစဉ်ကိုဆွေးနွေးဖို့ရန်အတွက်ဆရာမမူရေကိုချိန်ပေးပါတယ်ဟုတ်ကဲ့ကျေးဇူးများတင်နော်ဆရာခုနရောင်းကအဖွင့်မှာကျမတို့ကြံပိုက်နောက်ကပေါင်းကြံခိုင်းတောင်းငယ်ရှင်းနဲ့ကိုကျမတို့ဖတ်သွားပြီဒီမှာကျမတို့ဗာတွေ့ရလဲဆိုလို့ရှိရင်အာဒန်နဲ့ဧဝကဖျားသခင်ရဲ့စကားကိုနာမခံခြင်းအဖြစ်အပြစ်ကိုကျူးလွန်ခဲ့တယ်။ကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးကိုစားခဲ့တယ်။ဆိုတော့စားပြီးနောက်ပိုင်းမှာဗာဖြစ်သွားလဲအပြစ်တရားဝင်လာပြီးနောက်ပိုင်းမှာသူတို့ပထမဆုံးတတိတွေ့လိုက်တာသူတို့ကိုသူတို့အခုအခြေစီရှိတာသူတို့မြင်တယ်ပြီးတော့မှဖျားသခင်နဲ့ဝေဖို့နေရာကိုသူတို့ရွေးချယ်ပြီးတော့မှပုံကွယ်ခဲ့တယ်ဆိုတော့ကျမတို့ဘာတွေ့ရလဲဆိုတော့ဒီသူတို့ရဲ့အပြစ်တရားကသူတို့ကိုရှက်ပြီးတော့မှငါအပြစ်ရှိရယ်ဆိုပြီးမှဖျားသခင်နဲ့ဝေဖို့နေရာမှာပုန်းချင်တဲ့စိတ်ဖျားသခင်ကိုတွေ့ဖို့အတွက်မတွေ့ချင်တော့တဲ့စိတ်ဒီအရာတွေပေါ့နော်
တရားတွေဖြစ်ပေါ်စေရပြီးတော့မှသူတို့ရဲ့အပြစ်ကဖျားသခင်နဲ့ခရစ်တော်နဲ့ဖျားသခင်နဲ့သူတို့အရင်ရှိခဲ့တဲ့ relationship ဆက်ဆံရေးကိုပြည့်စည်သွားစေခဲ့တယ်ဒီအပြစ်တရားကပေါ့နော်ဆိုတော့ဒီသူတို့ကျူးလွန်လိုက်တဲ့အပြစ်တရားရဲ့ကြီးမားတဲ့နောက်ဆက်တွဲအကျိုးဆက်ကဘာလဲဆိုရင်အရင်တော့ကသူတို့ကဖျားသခင်နဲ့အတူသွာလာခဲ့ရတယ်နဲ့နှချင်းဆိုင်ဖူးယော်ခဲ့ရတယ်ဒါပေမဲ့အခုချိန်မှာဘာဖြစ်သွားလဲ။ဖန်ဆင်းရှင်တဲ့သူတို့ကြားမှာလောဘမျက်နှာချင်းဆိုင်ဖူးမြော်ဖို့သူတို့မရေတော့သူတို့ထွက်ပြေးခဲ့တယ်။အကြအပြစ်တရားကကျမတို့လူသားတွေကိုဖျားသခင်နဲ့ကျမတို့ကြားကိုကွဲကွာစေတယ်ခွဲခွာစေတယ်။ဒါကစာရမဏရဲ့အယံလိုချင်တဲ့အရာတစ်ခုဖြစ်တယ်။စာရမဏကဘာလိုချင်လဲဆိုတော့ကျမတို့အပြစ်သားနဲ့ဖျားသခင်ကိုထာဝရကွဲကွာစီတာမျိုးသူလိုချင်တယ်သူဖြစ်ခိုင်းစီချင်တယ်ဒါပေမဲ့လည်းလို့ကျမတို့ယောမအခန်း6အငယ်23ကိုဂျေစုပြည့်တစ်ချက်ဖတ်ကြရအောင်เนาะစံစာရှိမယ်ဆိုရင်အာကျမနဲ့အတူလိုက်ဖတ်နိုင်တယ်အွန်လိုင်းမှာကြည့်ရှုနေတဲ့ညီကောင်မလေးလည်းစံစာပါမယ်ဆိုလို့ရှင်စံစာကိုနဲ့တူရှိနေတယ်ဆိုလို့ရှင်ဖတ်ဖို့ပေါ့เนาะယောမအခန်းကြီး6အငယ်23အပြစ်တရားဤအခကတေချင်းပေတီဖျားသခင်ပေးတော်မူသောစုကျေစုတော်ကငါတို့သခင်ယေရှုအားခရစ်အားဖြင့်ထာဝရအသက်ပေးသည်ဆိုဒီနေရာမှာကျွန်တော်တို့တွေ့ရမယ်စာရမဏရဲ့ရည်ရွယ်ချက်စာရမဏရဲ့တကယ်ဖြစ်စေခြင်းတဲ့အရာကကျွန်တော်ကိုဖျားသခင်နဲ့ထာဝရဝဲကွာစေခြင်းလေဒါပေမဲ့လည်းလို့ဘု து အားဖြင့်လေယေရှုခရစ်ရဲ့လာပြီးတော့အသေးခံပေးခြင်းအားဖြင့်ကျေစုတော်အားဖြင့်ကျွန်တော်ကကဲ့တင်ချင်းကိုရရှိတယ်။အခြားဒီနေရာမှာပေါလုကဒီကျမ်းပိုက်မှာဆိုလို့ရှိရင်ပေါလုကအသက်တာနှမျိုးကိုသူရှင်းပြထားတယ်ဖော်ပြထားတယ်။ဆိုအသက်တာတစ်မျိုးကကျမတို့ကခရစ်တော်ကိုလက်မခံဘူးဆိုလို့ရှိရင်အပြစ်ရဲ့ကြီးကျွန်ဖြစ်နေမယ်။ဆိုတော့အပြစ်ရဲ့ကြီးကျွန်ဖြစ်နေမယ်ဆိုကိုဟာနဲ့ကိုဘလောက်ပဲငါကောင်းပါတယ်ငါကောင်းမှုကုသိုလ်ကြီးပဲအမြင်နဲ့လုပ်နေတယ်ငါကောင်းရင်ကောင်းတဲ့နိုင်ငံရောက်မယ်ငါကောင်းတာလုံးလို့ရှိကောင်းတဲ့ဘုံရောက်မယ်ဆိုတော့လူသူကိုယ့်ရဲ့အကျင့်ကိုအားကိုးနေတဲ့ရွေးကတော့ကိုယ့်ရဲ့အကျင့်ကကိုယ့်ကိုဘယ်တော့မှဖြူစင်စေတဲ့ဒီစရိုက်တစ်ခုကိုရရှိလာမှာမဟုတ်ဘူးကောင်းတဲ့နိုင်ငံကိုပို့ဆောင်နိုင်တဲ့အထိရောက်ရှိလာနိုင်မှာမဟုတ်ဘူးဘယ်သူမှမပြည့်ပြည့်စုံအဲ့ဒါကိုကျွန်တော်တို့ဟေရှာခရင်64အငယ်6မှာကြည့်လို့ရှိရင်လည်းကျွန်တော်တို့တွေ့နိုင်တယ်အဲ့ဒါကြောင့်ကိုဘလောက်ပဲဖြောင့်မတ်တယ်လို့ပြောပြောဘုရားသခင်ခရစ်တော်ကိုကိုယ့်ရဲ့ကယ်တင်ရှင်အဖြစ်လက်မခံဘူးဆိုလို့ရှင်ဒါအချီးစီအချီးမီပဲပေါ့နော်ဆိုတော့ဒါအပြစ်ရဲ့ကြေကျွန်ဖြစ်နေမယ်ဆိုတော့ကျမတို့အတွက်ကတော့ထာဝရသေခြင်းပဲဖြစ်မယ်ဒါပေမဲ့ကျမတို့ခရစ်တော်ကိုကိုယ့်ရဲ့ကယ်တင်ရှင်အဖြစ်လက်ခံမယ်ဆိုလို့ရှင်နော်ကျမတို့ယခုချိန်မှာခရစ်တော်နဲ့မျက်နှာချင်းဆိုင်မဖူးမြော်နိုင်တော့လဲပဲတနေ့မှာထာဝရဖျားခင်တဲ့သူပေါ့နော်ထာဝရဖူးမြော်ပြီးတော့မျက်နှာချင်းဆိုင်ဖူးမြော်ပြီးတော့သူနဲ့အတူနေရမှာဖြစ်တယ်။ဒီအပြစ်တရားကလည်းပဲလုံလုံလည်လျပျက်စီးသွားမှာဖြစ်တယ်။ဆိုတော့အခုဒီနေ့တင်းရဲ့အသက်တာတွေကဒီမှာရှိရညီကိုမောင်မားတွေတင်းရဲ့အသက်တာကိုဘယ်အသက်တာမျိုးရွေးချင်မလဲ။ထာဝရအသက်တာကိုလိုချင်လားဒါမှမဟုတ်လို့ရှင်ထာဝရကွဲကွာခြင်းပေါ့နော်လိုချင်လားဒီနေ့ကျမတို့အနေနဲ့ရွေးရမှာဖြစ်တယ်အကြောဖျားသခင်ကကျမတို့ခေါ်နေငါသားငါသမီးပမာလဲကျမတို့အနေနဲ့ဖျားသခင်ခေါ်တဲ့နေရာကနေသူ့ရဲ့အတန်ကိုကြားတာနဲ့တခါတည်းကျမတို့နဲ့ထူဖို့တခါတည်းတုတ်ပြန်ဖို့လိုအပ်တယ်ကိုရှိတဲ့နေရာအရက်ကနေရှိတဲ့အတိုင်းထွက်လာဖို့အရေးကြီးတယ်တခါလေအပြစ်တရားကကျမတို့ရှက်ကြောက်ခြင်းနဲ့အရနဲ့ဧဝအပြစ်လုပ်တဲ့ချိန်မှာဖျားသခင်သူတို့ခေါ်တဲ့ချိန်မှာသူတို့ရဲ့ခံစားချက်တွေကဘာတွေရှိနေမလဲသူတို့ကြောက်မလားသူတို့ရှက်မလားသူတို့ဘာတရားနဲ့တရားအပြစ်တင်ခြင်းစိတ်တွေရှိနေမလားဒီလိုပဲကျမတို့လည်းပဲအခုချိန်မှာဖျားခင်နဲ့ဝင်းနေပါရီခံစားနေရလဲပါရီဘလို့ဖြစ်နေဖျားကြောင့်ပေါ်ရမှာဖျားခင်နဲ့နီးကနေရမှာဖျားခင်ချီစီချင်းကနေရမှာဘလို့မျိုးစိတ်မျိုးတွေရှိနေလဲဒီအရာတွေကိုကျမတို့ဘေးဖယ်ပြီးတော့မှဖျားသခင်ခေါ်တဲ့အတိုင်းရှိတဲ့နေရာအရက်ကနေထူပြီးတော့ဖျားသခင်ရဲ့ခေါ်တဲ့နေရာကိုခေါ်တဲ့အတန်နာကိုလိုက်ဖို့အတွက်ဒီနေ့ဒီမှာရှိနေကိုမမတွေပေါ့နော်ဒီကြံပိုင်နဲ့ဒီဆွေးနွေးခြင်းအဖြစ်ပေါ့နော်အားပေးခြင်းနဲ့ဂျေစုမြားရဲ့တင်နဲ့ထက်ထက်ချင်တိုင်းရှိရဆိုလဲထက်ထက်ပြီးဆွေးနွေးလို့ရတယ်နော်
ဒီတစ်ခါဆွေးနွေးကြမရှိတော့ဆိုတော့ကျွန်တော်ပိုင်ချောဆက်သွားမယ်เนาะတရားပိုင်းမှာသွားခင်တရားပိုင်းမှာသွားခင်ကျွန်တော် comment section ခဏဖတ်ပြီးမယ်เนาะโอเคโอเคကျွန်တော်တို့အားကြစရာကောင်းတယ်ကြီးတဲ့လူတွေအားလုံးက3-4လောက် share ပေးထားတာတွေ့ရတယ် session ယောက်က live ကြီးနေတော့လည်းပဲ 50 share ရှိတယ်အခုဆိုတော့တိတ်ကို share ကတော့အရန်ကောင်းတယ်လို့ကျွန်တော်ပြောချင်တယ် ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ကွန်မန့်ပေးတာကတော့မမီလန်ဖြစ်တယ်သူကတော့မင်္ဂလာပါရှင်ဆိုပြီးကျွန်တော်တို့ကိုနှုတ်ဆက်ထားတာတွေ့ရတယ်ဟုတ်ကဲ့မင်္ဂလာပါလို့ပြန်နှုတ်ဆက်ခြင်းပါတယ်ဒေါ်ဟစ်ဇင်းလည်းမင်္ဂလာပါဆရာဆရာမများအားလုံးဆိုပြီးတော့ကျွန်တော်တို့နှုတ်ဆက်ထားပါတယ်မင်္ဂလာပါလို့ပြန်နှုတ်ဆက်ခြင်းပါတယ်နော်နော်ရီယာကတော့ happy sabbath watching from philippines that david yet အိနီနာချင်းဖြစ်လိမ့်မယ် Philippian Gani Chishu Nere, Jesu Demare, Chishu Pere Dwet, Birokun Ayuba, General Tasu Tamba, Sutam Piba, may God bless you all, the General Kaunji Pere, Ya Kaunji Piba Sede, Lake Brute, no, Brazil Gani Chishu Nere, General Yet, May Sui GP Pare, Happy Sabbath from Brazil, the Hotel, Brazil Mara, Happy Sabbath Pinidome, Hotel, General Simala, Happy Sabbath Pinidome, so Jesu Tene, လေကွေရေနော်ပုံမှန်ဒီအချိန်ဒီနေရာမှာအမြဲတမ်းဆုံးတွေ့ကြပါစို့လို့ပြောချင်တယ်ဂျေဇုတင်ပါတယ်ရှယ်လဲရှယ်ပေးပါဦးနော်နောက်လဲပါဝင်လာဖို့လဲဖိတ်ခေါ်ချင်ပါတယ်ဆန်းဆန်းလဲမင်္ဂလာပါလို့ခေါ်ထားတယ်မင်္ဂလာပါဆန်းဆန်းရေရှယ်လီချစ်အန်ဒီရှယ်လီချစ်ကဟက်ပီဆာဘတ်အဗရီဝမ်ဟက်ပီဆာဘတ်ပါဒီတော့မမီလန်ကတော့ကျွန်တော်တို့ခုနကပြောနေတဲ့သမီးလေးရှိမှုပြောနေတဲ့အချိန်မှာအ
wa chao a lo a pye cha yauk cha de de yesu ga a te khan pe lo a lo ga ba chao kae tin chin ma ya cha da le de hauk kae ba a da ne e wa ga cha ro a pye lo de tu ye ta sin mye set a lo ga a lo lo ne a pye ta phit pi ro a da ne e wa ko dai ko le phaya thakin ga thakin yesu ko pe chin a phit naw ta kha a khwin ye pyan pe da phit de Eddie, a bit tegani, Luchin, Nedu, the Queen Yibida Pite, Yoji, Dodu, Gatale, Gatin, Chinyana, my Pite, Ara, a Queen Yibia Pibare, at the look of Queen Yemo Bene, Yuiche, Muya, a Queen Yipibare, Lupiochin, Ara Jow, Yuide, Luri, Aloa, Gatin, Chinyama Pibare. No, Sama Muga, a Pima, Mami Langa, Amen, so we two tare, Dolphin Single, Amen, so we got Hare, Singapore got not to give for a happy Savalo, Alo knows at Tawan, Jesu de Mare. เสียรูปเป็นสัตว์ตัวลูกยาวอะไรโอเคเจอคอมเมนต์ด้วยพิชญ์พับปิดตอนนี้เสียจิตุตินะสอนนักเสียมาพิบิดอะไรก่อนเนาะเสียมาปุ๊บเลยพิบิดอะไรเสียมามือเลยพิบิดอะไรที่เราพัฒนาเจนเจอร์อันนี้ที่เราตะเข้าเนาะที่เราตะเข้าเปลี่ยนทับเจอร์ไหมเจนเจอร์เป็นมาดูเป็นมาดูไหนเลยสุดที่ก็บอกเจอใครโตอันนี้เสียหนึ่งกูเนาะนี่อีกตัวเชนด้วยเนี่ย ผู้ใหญ่ในทารพยาชินพยาธิคินจรมุดอตังโกลูเลเมียรุดิจาลินอัตถันโดมาลุชิงาผู้ใหญ่เป็นโดดโปงเลเนจัยโกทารพอชินพยาธิคินกะแลตินดิอะเบมาชิดะนิฮูลูโคโรมุอีเนาะปิเกปาซุลุชิงจรปุกกันชิงจรเลละเดทีนเกเนมาซุลุชิงจรเลละเนยาเราจะชุงชิวะเนาะเลเลชิง เลเลชิงเอามาเนาะจรจะชุบชิงย้อนรู้ชิงที่จังเจจรที่มาสรุปชิงปุ๊บแม่พยายามรู้ชิงญาณนี่อีตัวญาณนี่กินแล้วบ่เนาะแต่ญาณนี่กินชิมาสรุปชิงอาจจะลุ่นเลี้ยงเนาะอาจจะในอีวันอ่ะเช่นปีรออ่ะเช่นผู้เชี่ยวเนี่ยจรจะนั่นเล่นเนาะจรติชินนั่นแหละแต่ตัวปุ๊บแม่เช่นมาเบ้ดูด้านเนี่ยเช่นผู้เชี่ยวเนี่ยมาตุลาเลยค่ะมาลุ่นเลี้ยงจะตัวปุ๊บกว่าปุ๊บกว่า อดีกาเอเฉยมาจรุลุนี่เนาะจรุไอ้เนี่ยมาวิคันซะเนี่ยอะเปียจรุลุตาเนี่ยซุชิงอะเปียลุเนี่ยคํามาจรจောက်ตัดยะอะเปียวุคันยามาอะเปียเนี่ยยินใส่ยินใส่ยามาจรตาจောက်ตัดยะเนี่ยอะอะดันเนี่ยเอวมาแลไอ้อะตั่วจาวตรุอะซุชิงพยาธิคินจาวโปกวยยะเอะอะเฉยพยาขอได้คําแล้วตรุอ่ะชื่อบ่เนาะชื่อแล้วตรุถั่วละเปียวซุไอ้ลุเลเนี่ยถั่วละได้คํามาตรุอะเปียตรุมุคันซะละโหกันแต่แม้ตรุอะ
ပြည့်အတွက်တပားသူရအပြည့်လက်ညွတ်တူတာเนาะကိုယ့်ရဲ့ပြည့်လို့ဘယ်လားသူများအပြည့်ယူတန်းဥစားငုံခံရမယ့်အစားသူတော့ငုံခံမနေအဲ့ဒါဒီဝါကြောက်ပေါ့เนาะညီဟောတော့ဖျားဖို့ပြန်တည်တယ်အဲ့အတွက်ကြောင့်နောက်ဆုံးမှာဆိုရှင်သူတို့ကြိတ်ချင်းခံရเนาะဒီရင်ဦးကြီးမှာမနေရဘူးဟောပြီးတော့သူတို့ကြိတ်ချင်းခံရတဲ့ခါမှာအဲ့နေရာမှာထွက်သွားတယ်အဲ့မှာထွက်သွားတဲ့ခါကျတော့ ဒီကျန်တဲ့ပတ်တယ်เนาะပြန်လဲဆက်ဆက်ခံတဲ့ကျန်ကြတော့ယောမခိုင်ငါငါရှိမှာဘယ်လိုပေါ်ပြတာလဲငါတို့ဒီအပြည့်ရှိစီမြစ်ခရစ်တော်တင်ငါတို့အတွက်ကြောင့်အသိခံတော်မူသည်ဖြစ်ဖျားသခင်တင်ငါတို့ကိုအပြည့်မြတ်လောက်ချစ်တော်မူသည်ကိုသင်ရှားစွာပြတော်မူတယ်ပေါ့เนาะပြောချင်တာကကျွန်တော်တို့ဟာဒီပညာတရားပေါ့เนาะကျွန်တော်တန်တရားရှိတဲ့ခါမှာကျွန်တော်ချက်ရှုံးပါတယ် ဒီကြောက်ရှုံးခြင်းအပြည့်ဆိုရှင်ကျွန်တော်တို့အပြည့်ချင်းပဲအချမ်းမရှိဘူးအချမ်းမရှိဘူးဒါပေမဲ့ဖျားသခင်ရဲ့အချစ်ချင်းမြတ်တာကျွန်တော်အပြည့်ရှိစေမယ်เนาะကျွန်တော်ရဲ့မိဥဖတ်ဦးပေါ့เนาะအဲ့ဒါနဲ့ဧဝအဆိုရှင်အပြည့်လို့အပြည့်လောက်တယ်အပြည့်တွဲကြောင့်ကျွန်တော်အားလုံးအပြည့်သာရှိဒါပေမဲ့အဲ့မတိုက်ခင်ပါဖျားသခင်ရဲ့အစီအစဉ်ဆိုရှင်ကျွန်တော်တက်ရှိပေးတာဖြစ်တယ်အဲ့
ှင်ကျွန်တော်တို့ကြွက်လာတဲ့အချိန်မှာကျွန်တော်နောက်တစ်ခေါက်ထပ်ပြန်ပြောချင်တာကျွန်တော်ကပျောက်တော့သူဖြစ်တယ်ပျောက်တော့သူဆိုတာကျွန်တော်ရှိရမယ့်နေရာမှာပြောရမစွဲကျွန်တော်မူရင်းရှိတဲ့အေဒင်အရက်မှာနော်ကျွန်တော်လူသားတွေကဖျားထားတဲ့အရက်ပြန်ဒါအဲ့ဒါကျွန်တော်မူရင်းအရက်အဲ့ဒီအရက်မှာကျွန်တော်မရှိတော့တဲ့ကျွန်တော်အလောက်ရဆိုရင်ပျောက်တော့သူဖြစ်တယ်ဆိုတာကိုကိုတိကိုဖြစ်တယ်ဒါကြောင့်ခရစ်တော်ဆိုရှင်ကျွန်တော်ပြောရမဟုတ်လားကြောက်တော့သူဟိုရှာချင်းကငါကြွရတယ်ပြောတယ်။ဒါကြောင့်မို့ဖျားသခင်ရလို့ရှိရင်ကြောက်တော့သူကြောက်တော့ကျွန်တော်တို့ကိုပြန်လာရှာတာ။အထူးသဖြင့်ကျွန်တော်တို့မူရင်းနေရာမှာပြန်ထားဖို့ဖြစ်တယ်။ဒါကြောင့်မို့ဒီအရာကိုကျွန်တော်လက်ခံပြီးတော့သူ့ရဲ့ကတိချင်းဟိုကျွန်တော်တို့ဆွဲကြိုင်ပါတော့ဆွဲကြိုင်ရကျွန်တော်မိဦးဖတ်ဦးကျွန်တော်ခဲ့တဲ့ဒီအရာမှာကျွန်တော်ပြန်လဲပြီးတော့ရရှိဖို့ရတဲ့ကျွန်တော်ပြန်လဲရွေးချယ်ဖို့ဖြစ်တယ်။ဒါကြောင့်ဖျားသခင်ရဲ့ဒီပညာတရားကိုကျွန်တော်ကျူးညီကျူးလွန်တယ်။နောက်ဖျားသခင်ရဲ့ချစ်ခြင်းမေတ္တာနဲ့ပြန်ပေါင်းစပ်တဲ့ခါမှာကျွန်တော်ကပြန်လဲပြီးတော့ရရှိပါတော့အခွင့်အရေးရရှိတယ်။ဒါကြောင့်ဒီနေ့မှာကျွန်တော်ပြန်လဲရရှိတဲ့အခွင့်အရေးကျွန်တော်လက်ကင်ဖို့နော်ကျွန်တော်မြေဥဖတ်ဥရဲ့တေကန်းစာကျွန်တော်ယူပြီးတော့ကျွန်တော်ဒီရှေ့ဘူဘေးရဲ့လှုပ်ဆောင်ရတဲ့အတိုင်းကျွန်တော်တက်ရှင်တဲ့အတိုင်းကျွန်တော်တက်ရှင်မှုရဒီခေတ်နဲ့ကျွန်တော်အားပေးခြင်းပါတော့နော်။ဒါကြောင့်ဖျားသခင်ရဲ့ပညာတရားဆိုလဲချစ်ခြင်းမေတ္တာပဲ။ချစ်ခြင်းပညာတရားတဘောတူနော်ပြောရစေဆွမ်းနာကညီမလေးညီမလေးစီမဖို့ပြောရပါမယ်နော်လူချစ်ပါဖခင်ကိုချစ်ပါတကယ်တော့ဖခင်ပြောတဲ့အရာတည်းဆိုကျွန်တော်အတွေ့ပဲဖြစ်တယ်ပြောဆိုရင်ကျွန်တော်ကြောက်မှဆိုလို့ရှိရင်ကျွန်တော်ကြောက်တယ်အများကြီးပဲနော်ကြောင်သားတွေကျွန်တော်ဒီကျွန်တော်နေပါတော့နော်ကျွန်တော်ငားရောက်အောင်ပြီးသွားတယ်ငားရောက်သွားတယ်ဒါပေမဲ့တရားအောင်ဆိုလို့ရှိရင် तू အဆိုးတယ် तू ဆိုတဲ့ခါကျတော့ तू နောက်ဆိုတော့ तू ကြောက်မပြီးဘူး तू ကြောက်မပြီးပဲနဲ့ तूဒီပြောဒီတတ်မှတ်တဲ့စီကံကျင့်တယ်နော်သူချူပေါ့တကယ်တော့သူတို့ပြက်စီးမှဆိုလို့သူများတားစီတာဆရာသမားတွေကဒီစီကံကျင့်ချက်မှတ်တာဒါပေမဲ့သူမနက်ခဏကမှာဘသူနေနေလဲဆိုသူပဲနေနေလဲသူပဲဆုံရှုံသွားတယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်ဒါကြောင့်ဒီပြည့်တရားဆိုရှင်ဖျားသခင်ကျွန်တော်ချစ်လို့ပြတဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီအရာကျွန်တော်လက်ခံပါကျွန်တော်တို့လိုက်လျှောက်ပါဆိုပြီးတော့ကျွန်တော်ဒီညနေအပြင်နဲ့ညီကိုချက်လိုက်ရအောင်နော်ပြောချင်တာကကျွန်တော်စက်ဆုပ်ချင်းအပေါ်မှာဖျားသခင်ချစ်ခြင်းမေတ္တာပဲရှိကျွန်တော်ပြတင်တယ်ဆိုတာဒီလောက်ပဲเนาะဒီကြောက်ရနဲ့ပတ်သက်ပြီးတော့ပြန်လဲပြီးတော့เนาะကျွန်တော်တို့ဖြစ်ဆွဲစရာများရှိမှာတယ်ဖြစ်ဆွဲနိုင်တယ်သူဖြစ်ကျွန်တော်တို့ပုံမှန်ဖြစ်ဆက်ပြီးတဲ့ဆရာခန့်ပိုင်ပါเนาะဆရာခန့်ပိုင်ဆိုရှင်ဒီနေရာမှာကျွန်တော်တို့လူအကျအားလုံးဖြစ်စီပြီးတဲ့ကျွန်တော်ရဲ့ဆရာဖြစ်တယ်ကျွန်တော်တို့အားလုံးရဲ့အထေပါเนาะဒါကြောင့်ဆရာဖြစ်တဲ့ပြည်ပဲဆိုတော့ကြည့်ပြီးတော့เนาะမရှိတော့ဆိုလို့ရှိရင်တော့ not ပြောက်ဆက်သွားဖို့ကြည့်ပြီးပါတယ်ကျွန်တော် comment ခဏဖတ်မယ်เนาะမမမေလန်ကအခုပြောတဲ့စကားပေါ်မှာအာမင်ဆိုပြီးတော့ပြောထားတယ်ညီမလေးဆိုတဲ့အခောက်ပိုင်ရှင်ကတော့ Happy Sabbath ဆိုကျွန်တော်နှုတ်ဆက်တယ်မောင်လှကတော့အာမင်ဆိုပြီးတော့ထူထားပါတယ်ပြီးတော့ဆရာမဇေပဇော်ဝါကျွန်တော်တို့ရဲ့ဆရာမကြီးကနော် Happy Sabbath ဆိုပြီးတော့အဝေးတနေရာကနေကျွန်တော်တို့ကိုနှုတ်ဆက်နေတယ်ပြီးတော့ NK ဂီထန်ကတော့အမင်္ဂလာပါဆိုပြီးတော့နှုတ်ဆက်ထားတယ်ဆန်းဆန်းကတော့ယေရှုကိုမသိတော့သူတွေအကယ်တင်ခြင်းရနိုင်မလားဆိုပြီးတော့မေခွန်းထုတ်ထားပါတယ်ဟုတ်ကဲ့ယေရှုကိုတည့်ရသားနဲ့
เนาะมลขันเนี่ยหลูก็တော့แกเตชินยามาမဟုတ်ဘူးဒါပေမဲ့เยชูကိုမတိလိုက်ဘူးပြောခြင်းတာက तू မကြားရဘူးဒါမှမဟုတ်เยชูမမွေးခင်တုန်းကမွေးခဲ့တဲ့လူဖြစ်မယ်ဒါမှမဟုတ်เยชูရဲ့တာသနာခရိယန်တာသနာမရောက်ခင်တုန်းကအသက်ရှင်ခဲ့တဲ့လူတွေအတွက်ဖယားမှာအကျံစီတော့ရှိပါတယ်ယောမအခန်းကြီး1တွေဖတ်မယ်ဆိုရင်ဖယားကကျွန်တော်တို့ကိုဝိညာဉ်တော်အဖြစ်ကျွန်တော်တဘာဝတမာကျန်းစာဖြစ်တဲ့တဘာဝအဖြစ်ကျွန်တော်တို့ကိုသွန်သင်ပေးနေပါတယ်ဖယားမှာသူနီလာနဲ့သူရှိပါတယ်လို့ပြောခြင်းတယ်ဒါပေမဲ့တခုပြောခြင်းတာကတော့ကယ်တင်ခြင်းရတဲ့လူတွေအားလုံးဟာယေရှုခရစ်တော်ရဲ့အသွေးတော်ကြောင့်သာလဲကယ်တင်ခြင်းရမှာဖြစ်တဲ့အကြောင်းပြောပြခြင်းပါတယ်မီလန်ကတော့ပြည့်ညက်တရားကိုလိုက်နာမနာအကျင့်အားဖြင့်တိုင်းတာရမှလာစရာတဲ့အာဟုတ်တယ်တမာချန်းစာကသူတို့ရဲ့အတီးအားဖြင့်သူတို့အပင်ကိုတည်ရမယ်လို့မတ်သဲခန်းကြီးခွန်ထဲမှာပြောထားတယ်သူတို့ဘယ်လိုအသက်ရှင်တယ်လဲဆိုတာကကျွန်တော်တို့သူရဲ့တိုင်းတာတဲ့အရာဖြစ်ပါတယ်ဟုတ်ပြီဆိုတော့ပြည့်ညက်တရားဆိုတဲ့နေရာမှာနှမျိုးရှိတယ်တစ်ခုကတော့လူလူချင်းဖြစ်တယ်တစ်ခုကတော့ဖယားပေါ်မှာဖြစ်တယ်ဆိုတော့သူတို့အကျင့်လို့ပြောလိုက်တာနဲ့ဖျားချောင်းသွားတဲ့အကျင့်ဆိုတာမျိုးอ่ะဒါအဲ့ဒါအကျင့်ဆိုတဲ့ပုံစကားနဲ့ပြောမယ်ဆိုရင်နည်းနည်းအဆင်မပြေဘူးပေါ့နော်ဆိုတော့ဖျားပေါ်မှာထားတဲ့အရာကလည်းပြည့်ညက်တော့လိုက်လျှောက်တာဖြစ်တဲ့အတွက်ကြောင့်ဥပမာဥပုံနဲ့ဖျားချောင်းသွားတာကအကျင့်လို့ပြောမယ်ဆိုတော့အဲ့ဒါအကျင့်မဟုတ်တလို့မျိုးဖြစ်တာပေါ့ပြောချင်တာကတော့ဟိုဖျားပေါ်မှာထားတဲ့အရာတော့အကျင့်လို့ပြောတာထက်ဖျားကိုချစ်ချင်းကိုကျွန်တော်ပို့ပြီးတော့ပြောမယ်ဆိုရင်မှန်တယ်ပြောချင်တာကသူတို့ကအကျင့်ကောင်းတယ်ဒါပေမဲ့ဥပုံနဲ့ဘုရားမရှိခိုးခြင်းမူဆိုရင်အဲ့ဒါကပြည့်ညတ်တော်မလိုက်တာပဲဖြစ်တယ်ဆိုတော့အကျင့်ဆိုတဲ့အရာချက်တောင်ပို့အောင်မယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့ရှင်းမြိုင်ကတော့ Happy Sabbath လို့ကျွန်တော်တို့နှုတ်ဆက်ထားပါတယ်ကျေးဇူးတင်တယ်ကျွန်တော်တို့ခုလောလောဆယ် live ကြည့်နေတာ20တယောက်ရှိပါတယ် share ထားတာတော့50တယောက်ရှိတယ်ဆိုတော့အခုနောက်ပိုင်းမှာကြည့်တဲ့လူတွေလည်းကျေးဇူးပြုပြီးတော့ live ကို share ပေးကြပါလို့ပြောချင်တယ်။တော့သူကြီးပေါ်တော့ပြည့်ညက်တော်နဲ့ပတ်သက်ပြီးအကြောင်းမျိုးမျိုးကြောင့်ဥပုံနေမဆောက်မိပါကတဲ့အဖြစ်သက်ရောက်နိုင်ပါသလားဆရာတဲ့။အကြောင်းအမျိုးမျိုးကြောင့်လို့ပြောတဲ့အခါမှာခရစ်တော်ကတော့ဆောင်းတွင်းမှာဆောင်းတွင်းမှာစစ်ပြေးဖြစ်ရမှာနဲ့ဥပုံနေမှာစစ်ပြေးဖြစ်ရမှာတောင်မှမဖြစ်စေချင်ဘူး။ဆုတောင်းပါလို့ပြောတယ်။ဟုတ်ကဲ့ဆုတောင်းပါ။တော့သူကြီးပေါ်ရေးဖယားသခင်တင့်ကိုကယ်လွတ်ပေးပါလိမ့်မယ်။ဖယားရှင်သူ့မှာနီလန်းများစွာရှိပါတယ်။လူတွေကနီလာမရှိဘူးလို့ထင်တဲ့အချိန်မှာတော့ရေပေါ်မှာလမ်းကိုဖြစ်စေတော်သူကြောက်ကနေရေကိုထွက်စေတော်သူဖြစ်ပါတယ်လို့တည့်တဲ့ဘုရားသခင်လမ်းရှိပါတယ်လို့ယေရှုတင်တယ ကျွန်တော်အင်္ဂါနေ့တွားရအောင်ဆိုအင်္ဂါနေ့မှာယောမခန်းကြီး9ငယ်7ခုကိုအခြေခံပြီးတော့သင်ခန်းစာလေးလာဆွေးနွေးသွားမှာဖြစ်တယ်ဆိုတော့ယောမခန်းကြီး9ငယ်7ခုကိုကျွန်တော်အနေနဲ့ရှင်းပြဆိုဖတ်ပြချင်တယ်ထိုမတပါလူတယောက်သည်ပြမာသောကြောင့်ထိုတယောက်သောသူအဖြစ်သေးချင်းတရားပြီးအစိုးရ၏ဂျေဇုတော်၏ကြွယ်ဝချင်းကို၎င်းဖြောင့်မတ်ရာသို့သွင်ပေးသောမူချင်းကို၎င်းခံရသောသူတို့သည်တယောက်သောသူသည်ဟူသောယေရှုခရစ်အဖြစ်အသက်ရှင်လျက်သာ၍စိုးစံရကြလတန်းဆိုဒီသင်ငန်းစာမှာကျွန်တော်ဖတ်တဲ့ခါမှာများသောအားဖြင့်ကတော့ဒီကျွန်တော်ရဲ့ performer ဖြစ်တဲ့ LNG White ရဲ့ရေးသားထားတဲ့စာအုပ်တုပ်ဖြစ်တဲ့ဒီရှေးဘူးပေးများနဲ့ prophet များဆိုင်ရာဒီစာအုပ်အခန်းကြီး၄ကဲ့သို့ချစ်စီမံကိန်းရဲ့အခြေဒီသင်ငန်းစာကိုအခြေခံပြီးတော့သူအများကြီးကျွန်တော်လေ့လာတော့မှဖြစ်တယ်ဆိုတော့ဒီသင်ခန်းစာကိုကျွန်တော်ပြောတာတက်ပို့ပြီးလေ့လာခြင်းနဲ့သိခြင်းနဲ့ဆိုရင်တော့အစာကိုဖတ်နိုင်တဲ့အကြောင်းကျွန်တော်ရှင်းပြဆိုပြောခြင်းတယ်ဆိုတော့ဟုတ်ပြီရှင်းမှာကျွန်တော်ဆရာကြီးဆရာမတွေပြောပါပြီเนาะဘုရားဆိုရှင်လူသားတွေကိုကောင်းမှုစွာဖန်ဆင်းခဲ့တဲ့လူသားတွေရဲ့စကားနားမထောင်ခြင်းပြည့်ညတ်တော်ကိုလွန်ကျူးခြင်းကြောင့်အပြစ်ကျရောက်သွားတယ်အပြစ်ရဲ့အဖို့ခါဖေးခြင်းဖြစ်ပါတယ်မိတ်ဆွေဆိုတော့အပြစ်မှာလူသားတွေကြဆုံမှုဟာဆိုရှင်လူသားတွေတယောက်တွေခံရတာမဟုတ်ပါဘူးကောင်းကင်နိုင်ငံတစ်ခုလောက်ဆိုရှင်ဝန်းနေပူစီခဲ့ရတယ်ဆိုတာကိုမတန်တင်တာတွေ့ရတယ်ဆိုတော့ဒီကဘာကြီးอ่ะဆိုရှင်အပြစ်ရဲ့ချိန်ချင်းအမင်္ဂလာကြောင့်တဖြည်းဖြည်းเนาะပြည့်ရွင့်ဆိုးရိုးလာတယ်ဆိုတော့ဒီအချင်းရာကြောင့်เนาะကောင်းကင်ရှင်နန်းတစ်ခုလောက်ဆိုရှင်အပြစ်ကြောင့်ဖြစ်ပေါ်လာတဲ့ဒီဆုံးရှုံးမှုတွေအတွက်သူတို့ဆိုရှင်ဝန်းနေပူဆွေးနေလဲရှိတယ်ဆိုတာကိုတွေ့
တွေ့ရတယ်ဆိုတော့ဒါတော့သခင်ယေရှုอ่ะဆိုရှင်အပြစ်မှာကြာနေတဲ့လူသားတွေကိုသူအင်မတန်မှချစ်တယ်သူဖန်ဆင်းထားတဲ့အတွက်ကြောင့်ဖြစ်တယ်ဒါကြောင့်လို့သူอ่ะဆိုရှင်ဒီပျောက်ဆုံးနေတဲ့ကဘာကြီးเนาะခံစားရမယ့်အမင်္ဂလာများကြောင့်သူရဲ့နှလုံးတော်ဆိုရှင်အင်မတန်မှကျင်နာတနာစွာနဲ့စိတ်လှုပ်ရှားခဲ့တယ်ဆိုတော့ကိုတွေ့ရတယ်ဆိုတော့လူသားတွေအနေနဲ့ကယ်တင်ခြင်းကဲတင်လူသားတွေကိုနော်ကဲတင်နိုင်ဖို့ရင်အလွတ်ကသူရဲ့မေတ္တာတော်အဖြစ်စီမံကိန်းတည်းဟူသောကဲနေချင်းစီမံကိန်းကိုသူကဆိုရှင်ချမှတ်ခဲ့တယ်ဆိုတာကိုတွေ့ရတယ်။ဒါဝန်သားစာတည်င်းကောင်းမှဖြစ်ပါတယ်။ဆိုတော့တန့်ရှင်းတဲ့သရဖရားရဲ့အားဆိုရှင်အပြစ်ကိုအင်မတန်မှယွန်ရှာမုန်းတီးပါတယ်။ဘလောက်အပြစ်ကိုအရန်ယွန်ရှာမုန်းတီးပေတော့ညာလဲလူသားတွေကိုချစ်တဲ့အတွက်ကြောင့်မို့သူဆိုရှင်ရှက်ကြောက်ဖွယ်ရများဖြစ်တဲ့ဒီအပြစ်ရဲ့အပြစ်ခါကိုသူအဆူရှင်ယူတင်ဝင်းဆောင်ခဲ့တယ်ဆိုတော့တွေ့ရတယ်ဆိုတော့ပျက်စီးခြင်းကိုရောက်တော့မဲ့လူသားတွေကိုကယ်တင်ဖို့ရန်အတွက်သခင်ခရစ်တော်ဆိုရှင်အတိုင်းမရှိအာဆင်းရဲဒုက္ခတွေကိုသူခံစားရမှာတိတိနဲ့ကိုသူစွန့်စားခဲ့တယ်ဆိုတော့တွေ့ရတယ်ဆိုတော့ဒီလိုစွန့်စားရမယ့်ဟာတွေကိုသူအနေနဲ့ကောင်းကင်သားတွေကိုပြောလိုက်တဲ့အခါမှာကောင်းကင်သားတွေအနေနဲ့စကားတလုံးမြတော့မှပြောမနိုင်လောက်အောင်ဆိုရှင်သူတို့ဆိုရှင်စိတ်ဝင်တစားဖြင့်ရဖြစ်လာမဲ့ဒီရလက်ကိုသူတို့စောင့်စားနေခဲ့ကြတယ်ဆိုတော့တွေ့ရတယ်ကိုယ်ရဆိုရှင်အပြစ်သားများကိုစားဖျားသခင်ရှေ့မောက်မှာရှောက်လေတော်မူခဲ့ပါတယ်ကြာရှုံးခဲ့တဲ့လူသားတွေအတွက်နော်မိတ္တဟာယပရိညင်ကိုအချင်းချာမြင့်စွာဖွဲ့ခဲ့ကြတယ်ခရစ်တော်အားဆိုရှင်ကပ္ပဥကပိကုမြတ်ချင်းခံရသောတိုးတငယ်ဖြစ်တော်မူသောကြောင့်ဒီနေ့ကယ်တင်ခြင်းစီမံခြင်းအားဆိုရှင်ကပ္ပကြီးကိုမဖန်ဆင်းမိကပင်ချမှတ်ခဲ့ပြီးဖြစ်ပါတယ်ဒုစရိုက်သားများအတွက်အသေးခံရသားတော်ကိုပေးအပ်ဖို့ရန်နော်ဒီနေ့စัจ java ရှင်သာရဖျားသခင်အားဆိုရှင်သူအတွက်ယုံကံမှုတစ်ခုဖြစ်ခဲ့တယ်ဆိုတော့တွေ့ရတယ်။เนาะဒါကြောင့်မလို့ဘုရားသခင်ရဲ့သားတော်ကိုယုံကြည်တော်သူပေါင်းလို့ဒီပျက်စီးခြင်းတို့မရောက်။သာရသက်ကိုရရှိခြင်းကဘုရားသခင်ဒီမိမိ၌တပါးပြီးတော့သားတော်ကိုစွန့်တော်မူပြီးတန်အောင်လောကီသားတော်ကိုချစ်တော်မူ၏တဲ့။เนาะဒီကနေ့ကယ်တင်ခြင်းစီမံခြင်းအဆိုရှင်အင်တမနဲ့နေပါတယ်မိတ်ဆွေ။ဒီထက်နဲ့နေတဲ့အရာကတော့ကယ်တင်ခြင်းစီမံခြင်းကိုအကောင့်ထည့်ပေါ်တဲ့ဘုရားရဲ့ချစ်ခြင်းမေတ္တာပဲဖြစ်ပါတယ်။စဉ်းစားကြည့်ပေါ့ကျွန်တော်သူ့ကိုမချစ်တဲ့ဒီကဘာเนาะသူ့ကိုမချစ်တဲ့လူသားတွေအပေါ်သူ့စကားကိုနားမထောင်တဲ့လူသားတွေအတွက်သူ့ရဲ့အသက်ကိုယ်တော်မှာစတေသူ့ရဲ့ယာထုဘုံစစ်စစ်တွေကိုစွန့်ပြီးတော့လာရောက်အသေးခံပြီးရွေးဝယ်မယ်ဆိုတဲ့လုပ်ငန်းအဆိုရှင်เนาะဖခင်ရဲ့မေတ္တာအဆိုရှင်ဘလောက်ထိနက်နဲမယ်ဆိုတာကျွန်တော်စဉ်းစားဖို့သိကောင်းပါတယ်ဆိုတော့လူသားတွေအနေနဲ့အဖြစ်တရားကြောင့်အင်မတန်မှယုံညံ့လာပြီးရောနှိမ့်ကြလာတယ်ဆိုတော့တန့်ရှင်းဖြူစင်ပြီးကောင်းမြတ်ခြင်းနဲ့ပြည့်စုံတဲ့ကိုယ်တော်ရဲ့ကိုတော်နဲ့เนาะတဟဇာတာတဲ့ဖို့ရန်အတွက်เนาะကျွန်တော်စူးစမ်း၍မဖြစ်နိုင်တော့ဘူးဆိုတော့သခင်ခရစ်တော်ဆိုရင်လူသားတွေကိုပြည့်ညတ်တော်ရဲ့ပြစ်ဒဏ်စီရင်ချက်မာကတ်တင်ပြီးတဲ့အချိန်မှာလူသားတွေရဲ့စူးစမ်းမှုနဲ့ပေါင်းစည်းမှုကိုသူလိုလားတယ်ဘာကြောင့်လဲဒီကနေ့အာဒံရဲ့เนาะသားစဉ်မြေဆက်ဖြစ်တဲ့ကျွန်တော်တို့အားဆိုရှင်အာဒံကြောင့်အပြစ်သားတွေဖြစ်ခဲ့ရတော့လဲเนาะနောင်တရခြင်းဒီကနေ့ကျွန်တော်ရဲ့လှုပ်ရက်ကိုနောင်တရခြင်းဖြစ်သခင်ခရစ်တော်ရဲ့သခင်ခရစ်တော်ကိုယုံကြည်ခြင်းအဖြစ်တပံဘုရားသခင်ရဲ့တာသည်များဖြစ်လာနိုင်ကြတဲ့အခွင့်အရေးကိုဒီကနေ့သခင်ခရစ်တော်ကျွန်တော်ကိုအကောင့်တဲ့ပေါ်ခဲ့တယ်ဆိုတော့တွေ့ရတယ်။လူသားများအနေနဲ့ကယ်တင်ခြင်းကိုဖြစ်စေနိုင်တဲ့တခုတည်းသောဟီစီမံကိန်းသည်အတိုင်းမသိသောအနှစ်နာမှုများအားဖြင့်ကောင်းကင်တစ်ခုလုံးသည်ပါဝင်ပတ်သက်နေတယ်ဆိုတော့တွေ့ရတယ်။ခရစ်တော်အားဆိုရှင်ကယ်တင်ခြင်းစီမံကိန်းအကြောင်းကိုကောင်းကင်တမန်တွေကိုပြောပြတဲ့အချိန်မှာကောင်းကင်တမန်တွေနဲ့မပြောနိုင်ဘူးဝန်းနေကြတယ်ဆိုပြီးတော့အလင်ဂျီဘွားရဲ့တော့ပြောထားတယ်။အကြောင်းကတော့လူသားများကိုကယ်တင်ခြင်းပေးရန်၎င်းတို့ချစ်လာစွာသောဘုမင်းအားမပြောပြလောက်နိုင်အောင်ဆိုးရွားသောအမင်္ဂလာဖြစ်စေရမည်ဖြစ်သောအကြောင်းဒီကောင်းကင်ရဲ့တန့်ရှင်းငြိမ်သက်မှုအဆိုရှင်ကောင်းကင်ရဲ့ပျော်ရွှင်တာယာ၍မရဏကင်းလွတ်သောအသက်တာများမှမိခဲ့သောနှိမ့်ချသက်ခြင်းကဝန်းနေမှုနှင့်ရှက်ကြောက်စရာများနှင့်တကွတေပစ်ကိုခံနိုင်ခံရန်ယုံညံ့နှိမ့်ချသောဟီကဘာနှင့်မိခဲ့သောထိတွေ့လှုပ်ဆောင်ရမည်ဆိုပြီးကိုခရစ်တော်ပြောပြတော်မူစဉ်ကောင်းကင်တမန်များသည်ဝန်ရဲစာပြင်ကိုရိစကားများကိုနားထောင်နေခဲ့ရတယ်ဒီကနေ့ဘုရားသခင်ဆိုရင်သူရဲ့ကယ်တင်စီမံကိန်းကိုကောင်းကင်တမန်တွေပြောပြတဲ့အခါမှာကောင်းကင်တမန်တွေနဲ့ဝန်နဲ့ဆိုတဲ့ပဲနားထောင်ခဲ့ရတယ်ဆိုတော့တွေ့ရတယ်ဆိုတော့သခင်ခရစ်တော်အနေနဲ့เนาะနှိမ့်ဆက်မှုများနဲ့စော်ကားမှုတွေကိုခံရမယ်ပြီးတဲ့အခါမှာအရက်ဆက်ဆုံးအသေးခံနည်းဖြင့်သူကဆိုရှင်အသေးခံရမှာဖြစ်တယ်ကောင်းကင်တမန်အနေနဲ့เนาะမကြည့်ရဘူးဒီငင်ကွင်းကတော့မှသူတို့မကြည့်ရတဲ့ကြောင့်မလို့ခရစ်တော်ပြောနေတဲ့အချိန်မှာသူတို့ရဲ့ညံ့နာကိုအတောင်နေနဲ့ပွဲထားရလောက်အောင်เนาะကြောက်လန့်စရာတွေနဲ့ဒုက္ခဆင်းရဲဆင်းအခြေအနေများကိုကြာမြင့်စွာခံစားရမယ်ဆိုတဲ့အရာကိုသူတို့တွေးမြင်ခဲ့ရတယ်ဆိုတာတွေ့ရတယ်။ဆိုတော့ကမ္ဘာတစ်ခုလုံးအနေနဲ့အပြစ်ဝင်ထုတ်များဆိုရှင်ပညာတော်လူကျူးချင်းဒုစရိုက်
အာဆိုရှင်ကိုရောအပေါ်မှာကြောက်ရောက်ပြီးတော့ဒီကနေ့ကိုရောဆိုစိတ်ဝိညာဉ်ပြင်းထန်သောဝေဒနာနဲ့အဖဖျားရဲ့မျက်နှာလွဲခြင်းကိုခံရမှာဖြစ်တယ်။ကောင်းကင်တမန်နေရာဆိုရှင်ခရစ်တော်ရဲ့ခြေတော်ရဲ့မှာပြတ်ဝပြီးတော့နော်ဘလောက်ထိသူတို့တနာခံကြလဲဆိုတော့ကိုရောအစာကျွန်တော်တို့သိခံလို့ရမလားလို့မေးခဲ့ပါတယ်နော်သူတို့တောင်းလျှောက်တယ်ဆိုတော့တွေ့ရတယ်။ဒီနေရာမှာဘာသခင်ကဘာပြောလဲဆိ
တင်ရင်တကိုးရှိတယ်เนาะသခင်ခရစ်တော်တပါးကြီးကလည်းကျွန်တော်တို့ကယ်တင်နိုင်တာကိုတွေ့ရတယ်ဆိုတော့ဒီလိုမျိုးပြောလိုက်လို့ကောင်းကင်တမန်နေအနေနဲ့ကျွန်တော်ရဲ့ကယ်တင်ခြင်းစီမံကိန်းမှာအခန်းကဏ္ဍမရှိဘူးလို့တော့မထင်နဲ့ရှိတယ်ယေရှုဆိုရှင်เนาะဟေဘရဲမှာကျွန်တော်ဖတ်တဲ့အခါမှာယေရှုဆိုရင်လူအပေါင်းတို့အတွက်ကြောင့်အသေးခံသောအခွင့်ရှိစေခြင်းကကောင်းကင်တမန်တို့ကိုအောင်နိုင်အနှဲငယ်နှိမ်ထားပြီးမွေးဖွားခြင်းခံရတယ်ဆိုပြီးဖော်ပြထားတယ်ဆိုတော့ကိုရောဆိုရှင်ဒီလူစာတိကိုခံယူတဲ့အခါမှာသူကောင်းကင်တမန်ရဲ့ခွန်အားနည်းတယ်အာကောင်းကင်တမန်နေအနေနဲ့အခုတော့အလုတ်ကျွေးပြုတ်ပြီးတော့ဒုက္ခဝေဒနာခံစားနေရတဲ့အချိန်မှာဆိုရင်အားပေးမှုအာများနှစ်သိမ့်မှုများပေးဖို့လိုအပ်ပါတယ်။ဒါကြောင့်မလို့ကောင်းကင်တမန်ညာဆိုရှင်ကယ်တင်ခြင်းကယ်တင်တော်မူခြင်းယေရှုကိုအမွေခံရလက်တန့်ကျွန်တော်ကယ်တင်ခြင်းအမွေကိုခံရမယ်ကျွန်တော်တို့အတွက်နော်ပြုစုစေခြင်းကဆီလွတ်တဲ့အစီခံနံဝိညာဉ်နဲ့ဖြစ်တယ်ဆိုပြီးတော့လေဒီထဲမှာပြောရတာတွေ့ရတယ်။ဆိုတော့ဂရုဏာတော့ဒီကနေ့ယုံကြည်သူတွေအနေနဲ့နော်အာနတ်ဆိုးလို့ရတဲ့ဘုမလကောင်စာတန်ရဲ့ဖန်တီအာစာတန်ဖန်တီထားတဲ့ယုံကြည်သူများရဲ့ပက်လယ်တွင်ထားဝစီရှိနေတဲ့မောင်မိုက်မှာတကူများမှလကောက်ကောက်ွယ်ပေးဖို့ရန်အတွက်အာကောင်းကင်တမန်နေဆိုရင်အစင်သိရှိပါတယ်ဒီဒါကြောင့်မို့ဒီကနေ့ကျွန်တော်တို့ကောင်းကင်တမန်တွေကိုဖျားကောင်းကင်တမန်တွေရဆိုရှင်ဖျားသခင်ခံစားရတဲ့ဝေဒနာတွေကိုမြင်တွေ့ရတဲ့အခါမှာသူတို့ဆိုရှင်ဝမ်းနဲ့နာကျင်ခဲ့တယ်ဆိုတာတွေ့ရတယ်ဆိုတော့သခင်ခရစ်တော်အနေနဲ့အသေးခံလိုက်ခြင်းအဆိုရှင်နော်ဒီကနေ့သူ့အတွက်သူအာသူ့အတွက်တစ်ချက်မှမပါဘူးနဲ့ဒီကနေ့ကျွန်တော်လူသားတွေအားလုံးပြန်လေရွေးနှုတ်နိုင်မဲ့အပြင်သေမင်းရဲ့တကူရှိတဲ့သူတွေကိုချိန်မုံနိုင်မဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကောင်းကင်တမန်များကိုသခင်ခရစ်တော်ဘာပြောခဲ့တယ်လဲဆိုတော့အာပြည့်ညက်တော်လွန်ကျွမှုကြောင့်လူသားများဆုံးရှုံးရသောဟီလော်ကီနိုင်ငံကိုကိုရောရှင်ပြန်လည်ရယူကာကယ်တင်ခြင်းခံရသူများသည်ကိုရောနှင့်အတူနိုင်ငံတော်မှာအမွေဆက်ခံရက်ထိုနိုင်ငံတွေထာဝရဆိုးဆန်ရမှာဖြစ်တဲ့အတွက်ကြောင့်မလို့အပြစ်တရားနဲ့တကွအပြစ်သားများကိုတုတ်တင်ပယ်ရှင်းမယ်ကောင်းကင်နဲ့မြေကောင်းကင်တနဲ့မြေအာကောင်းကင်နဲ့မြေကြီးတို့ဤငြိမ်သက်တာယာမှုကိုဖျက်ဆီးတဲ့အဖြစ်တရားလဲမရှိတော့ဘူးဒါကြောင့်ကောင်းကင်တမန်တွေကိုသူမာခဲ့တယ်လဲဆိုတော့သူအသေးခံခြင်းอ่ะဆိုရှင်ကြဆုံးနေတဲ့လူသားတွေနဲ့ဘုရားသခင်အကြမ်းမှာယဉ်ငိမ့်သွားမဲ့အတွက်ကြောင့်မလို့ဝမ်းနဲ့မနေဘဲနဲ့ဝမ်းမြောက်ဝမ်းသာရှိကြဖို့ရန်အတွက်ဘုရားသခင်ဆိုရှင်မာကြခဲ့တယ်ဆိုတော့တွေ့ရတယ်ဆိုတော့ဒီအချိန်မှာပေါ်ပြခြင်းကမစွမ်းဆောင်နိုင်တဲ့ဝမ်းသာကြည်နူးမှုอ่ะဆိုရှင်ကောင်းကင်နိုင်ငံမှာပြည့်စုံသွားခဲ့တယ်ကယ်တင်ခြင်းခံရတဲ့ကဘာတစ်ခုရဲ့ဘုံအသေးနဲ့ကောင်းကြီးမင်္ဂလာညာဆိုရှင်အသက်ပေးပိုင်တဲ့သခင်မြတ်ခံစားရတဲ့ဝေဒနာနဲ့အနစ်နာခံမှုနိုင်စားမယ်ဆိုလို့ရှင်အတိုင်းစားမရှိပဲပုံမတာလွန်ခဲ့တယ်ဆိုတာတွေ့ရတယ်။ဒါကြောင့်ဖျားရဲ့သခင်ရဲ့သားတော်ဆိုရင်ဒီကနေ့ကျူးလွန်ခဲ့တဲ့အပြစ်များအတွက်ကျွန်တော်ကျူးလွန်တွေ့တဲ့အပြစ်အတွက်သူ့ရဲ့အသက်ကိုတော့သူပေးဆက်ခဲ့ပြီးပါဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ကဆိုရှင်ဒီအခုကရုဏာအချိန်ပေးထားတော်မူရာဖြစ်တဲ့အတွက်ကြောင့်မို့မိမိရဲ့အပြစ်အတွက်နောင်တရဖို့လိုအပ်ပါတယ်မိတ်ဆွေခရစ်တော်ကိုယုံကြည်ခြင်းအဖြစ်၎င်းမိမိရဲ့အပြစ်ကိုနောင်တရခြင်းအဖြစ်ဒီနေ့ဘုရားရဲ့သားသမီးအဖြစ်တပံပြန်လဲရက်တီတိဆောက်ဖို့ရန်အတွက်ကျွန်တော်အားပေးခြင်းပါတယ်အပြစ်ကျူးလွန်တဲ့အတွက်ကြောင့်လူသားတွေရဲ့ဆိုရှင်ကဘာတစ်ခုလုံးကိုနော်စာတန်ရဲ့အုပ်စိုးမှုအောက်ကိုကျွန်တော်အားလုံးရောက်ခဲ့ကြတယ်ဖန်ဆင်းခြင်းကနေဖန်ဆင်းခြင်းမှာပြန်ကြည့်ရင်အာဒံဟာဆိုရှင်ကဘာတစ်ခုလုံးကိုအုပ်စိုးခွင့်ဘုရားပေးခဲ့ပေမဲ့နော်ဒီစုံစမ်းနောက်ဆက်ခြင်းနောက်မှာသူကြမျောသွားတယ်အာဆုံးစံနောက်ဆက်ချင်းမှာကြရှုံသွားတဲ့အခါမှာစာတန်မင်းရဲ့အုပ်ဆုံးမှုအောက်မှာသူရောက်ရှိခဲ့ပါတယ်လူအားဆိုရှင်စာတန်ရဲ့ကျွံဖြစ်လာတဲ့အခါမှာသူရရှိတဲ့အုပ်ဆုံးခွင့်ကိုလည်းပဲအောင်နိုင်သူစာတန်ကိုလက်လွဲပေးခဲ့ရပါတယ်ဒီနည်းအားဖြင့်စာတန်ဆိုရှင်လောကကြီးကိုအစိုးရရဲ့เนาะဖျားတပါးလူဖြစ်လာခဲ့တယ်ဆိုတော့အာဒံအားဆိုရှင်ပေးထားတဲ့ဒီကမ္ဘာလောကအုပ်ဆိုးအခွင့်ကိုအတင်းအာဒံရဲ့အုပ်ဆိုးခွင့်ကိုစာရမဏေဆိုအတ္တဓမ္မတင်ယူခဲ့တယ်ဆိုတော့တွေ့ရတယ်။ဒီကနေ့ဒီအရာအတွက်ကျွန်တော်တို့ဆိုရှင်ဝမ်းနဲ့နေမစားကျွန်တော်တို့တည်ငြိမ်ကောင်းဆိုရှင်သခင်ခရစ်တော်ဆိုရှင်အပြည့်အဖို့ကကိုပေးဆက်တဲ့အသေးခံတော်မူခြင်းအပြင်လူသားများကိုကယ်တင်တော်မူခဲ့တဲ့အပြင်လက်လွတ်ဆုံးရှုံးခဲ့ရတဲ့အုပ်ဆိုးခွင့်အာဏာကိုလည်းပြန်ယူခဲ့တယ်။ပထမအာဒံကြောင့်ဒီကနေ့ကျွန်တော်ဆုံးရှုံးခဲ့ရတဲ့အရာတွေအားလုံးကိုဒုတိယအာဒံဒီဟုသခင်ခရစ်တော်အပြင်ပြန်လဲရယူခဲ့တယ်ဆိုတော့
တွေ့ရတယ်ဒါကြောင့်မို့ရှင်ပေါလုကလည်းပိုင်ထိုက်တော်သူတို့သည်ဘုံတော်ကိုချီးမွမ်းခြင်းအကြောင်းနဲ့ရွေးနှုတ်တော်မူခဲ့ခြင်းဆိုပြီးတော့သူရေးသားအာခဲ့တယ်ဆိုတော့တွေ့ရတယ်ဆိုတော့ဒီနေ့အပြစ်မှာကြဆုံးလဲရှိတဲ့လူသားများကဲ့သို့ရန်သခင်ခရစ်တော်ဆိုရှင်သူအင်မတန်မှနော်နှိမ်ချခဲ့တယ်ဆိုတာတွေ့ရတယ်ဒီနှိမ်ချခြင်းဆိုရှင်စကြဝဠာတစ်ခုလုံးကိုအားသိစင်ခဲ့ပါတယ်မိတ်ဆွေဘုံစည်းစိမ်များကိုဆွန့်ပစ်ပြီးတော့လူသားစာတိကိုသူခံယူမယ်ဆိုတဲ့အချက်ဆိုရှင်ဒီကနေ့အခြားကဘာများကနေအပြစ်ကင်းတဲ့သက်ရှိတရဝါများအဖို့နားလည်ဖို့ရန်အတွက်ဆန္ဒပြပြတဲ့အနေနဲ့အာနဲ့နေတဲ့အရာတစ်ခုဖြစ်ပါတယ်ခရစ်တော်ဆိုရှင်လူသားပုံတံတန်ကိုဆောင်ပြီးတော့ဒီလောကကိုကြွလာတဲ့အချိန်မှာနွားစက်ခွက်မဆပြီးတော့ကဲကရာနီကုန်းဘောတိုင်အောင်သွေးစွန်းသောလမ်းအတိုင်းရှောက်လန်းခဲ့သောကိုရောရဲ့ခြေလမ်းတိုင်းထိုးသူအပေါင်းတို့စိတ်ဝင်တစားနဲ့ကြည့်ရှုနေကြတယ်ကိုယ်တော်ခံစားရတဲ့စော်ကားမှုများနဲ့ပြောင်းလောင်းသရော်မှုများဆိုရင်ကောင်းကင်နိုင်ငံမှာမှတ်တမ်းတင်ထားပါတယ်။ဒါကြောင့်မို့ဒီလိုလောက်ရက်လှုပ်ဆောင်မှုတွေကိုစာတန်ဖြစ်ကြောင်းเนาะတကဘာလုံးเนาะကောင်းကင်တခွင်တော့ဆိုရှင်သိရှိပါပြီ။သိရှိခဲ့တာဖြစ်ပါတယ်။ဆိုတော့စာတန်ဆိုရှင်လူသားတွေကိုเนาะအမောင်ကြအောင်ဝန်နေအောင်ဒုက္ခရောက်အောင်အမြဲတမ်းသူကဆိုရှင်လှုပ်ဆောင်နေပါတယ်။ခရစ်တော်ဆိုရှင်ကားတိုင်းထက်မှာအသက်ချုပ်ပြီးအမှုပြီးပြီလို့ဆိုဟေ့ော်လိုက်တဲ့အခါမှာဒီအောင်မြင်မှုနဲ့ဟိကျော်ရဲ့အတန်ဆိုရှင်เนาะကျွန်တော်တို့အတွက်တာမကပဲねเนาะအခြားကမ္ဘာမှာအတိအသီးမှာရှိတဲ့ကောင်းကင်နိုင်ငံကောင်းကင်နိုင်ငံ၌ပင်ပဲ့တင်ထက်သွားပြီးတော့ကောင်းကင်တခွင်လုံးဝဆိုရှင်ဝမ်းမြောက်ပျော်ရွှင်ပီတိဖြစ်ခဲ့တယ်ဆိုတော့တွေ့ရတယ်ဆိုတော့ဒီကနေ့ကျွန်တော်တို့ကေရင်ချင်းခင်ရတဲ့เนาะကဘာလူသားတရက်လုံးရဲ့ဘုံအစီရင်နဲ့ကောင်းကြီးမင်္ဂလာရရှိမှုဟာဆိုရှင်ဒီကနေ့ကျွန်တော်အသက်ပေးပိုင်တဲ့အရှင်သခင်ခံစားရတဲ့เนาะသူရဲ့ဒုက္ခတွေဝေဒနာတွေအနှစ်နာသူစွန့်စားခဲ့တဲ့ဒီအကြောင်းအရာဆိုရှင်เนาะကျွန်တော်တို့ရမဲ့ဂျေစုတွေနဲ့နိုင်ရှင်မယ်ဆိုရှင်သူ့အနေနဲ့မပြောဘလောက်ပဲเนาะအတိုင်းအဆမရှိပုံမတလုံနဲ့ဆိုပြီးတော့ပြောခဲ့တာတွေ့ပါတယ်ဒါကြောင့်မို့ဒီကနေ့ကယ်တင်ခြင်းစီမံကိန်းဆိုတာကျွန်တော်တို့အတွက်ဖြစ်တယ်ဒီပြင်မကကေတင်ချင်းစီမံကိန်းရဲ့ရုပ်ပုံဟာဆိုရှင်ဘုရားသခင်အသေးခံသွားတာထက်ကောင်းကင်တမန်တွေကောင်းကင်မှာရှိတဲ့ခရစ်တော်ချစ်တဲ့လူတွေကိုဝမ်းမြောက်စေနိုင်ခဲ့တဲ့အကြောင်းရင်းတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တိတ်ချရတဲ့သခင်ခရစ်တော်ဆိုရှင်အင်မတန်မှစိတ်နှိမ်ချပြီးတော့ချစ်ချင်းမြတ်တာအရှင်သခင်ဖြစ်လို့ဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ဟိုဟာ comments ဖတ်ရမယ်ဆိုတော့လောလောဆယ်နေအရောက်22ယောက်ကကျွန်တော်တို့ကြီးရှုနေတယ်။ပြီးတော့ဟုတ်ကဲ့တောင်းအေးဆိုတဲ့ account ပိုင်ရှင်ကဆေးရဆရာမတို့အားလုံးဘုရားသခင်ဥပုရောနေ့ကောင်းကြီးမင်္ဂလာနဲ့ပြည့်စုံကြပါစေဆိုပြီးတော့ကျွန်တော်တို့ဆုတောင်းမေတ္တာပို့ပါရယ်။ကိုဆိုင်ဆိုင်နဲ့မင်္ဂလာပါဆိုပြီးတော့လွန်ခဲ့တဲ့6မိနစ်ကသူဝင်လာတယ်ဆိုတော့ happy sabbath လို့လည်းသူနှုတ်ဆက်တယ် happy sabbath ပါကိုဆိုင်ဆိုင်ရေမျောနေတာကိုဆိုင်ဆိုင်ရဲ့ comments ကိုမျောနေတာเนาะ kp စာနေလဲ amen တဲ့ dot lips in လဲ amen ဆိုပြီးတော့ဒီဆရာရဲ့ဆရာ david ရဲ့သွန်တင်မှုပေါ်မှာသူတို့အနေနဲ့amen ဆိုပြီးတော့ထူထားတာတွေ့ရတယ်ကိုဆိုင်ဆိုင်ကိုတိုင်းလဲ amen ဆိုပြီးတော့ထူထားပါတယ်ဆိုတော့25ယောက်ကအခုချိန် live ကြည့်ရှုနေပါတယ်ဆက်လက်ပြီးတော့ကျွန်တော် fun 7 button နဲ့ set တော့ကြရအောင်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အခန်းကဏ္ဍကတော့ဂျာသဘရီနစ်မှာကျွန်တော်ပေးထားတယ်ဒါနဲ့ကျွန်တော်တို့ဗုဒ္ဓဟူကဘယ်လိုလာမလဲတော့မသိဘူးလားဗုဒ္ဓဂျာထဲမှာဘယ်သူရှိမလဲမသိဘူးဒါနဲ့ကျွန်တော်လည်းခုယုတ်တိရမှာတတိထားမိတယ်ပေါ့နော်တကယ်ဒါကတော့ကျွန်တော်တင်ပြမယ့်အကြောင်းအရာကတော့ဂျာသဘရီနစ်အကြောင်းအရာဖြစ်တယ်ဂျာသဘရီနစ်မှာကျွန်တော်ပေးထားတဲ့ jump byte ကတော့ယောဟန်ခန်းကြီးဆက်နေငယ်31 32မှာအကြောင်းအရာပဲကျွန်တော်လည်းပြောသွားမယ်။အကြောင်းအရာမှာတော့ဒီလောကကိုအုပ်ဆိုးတဲ့မင်းကနှင်ထုတ်ခြင်းခဏနေကြရင်နှင်ထုတ်ခြင်းခံရတော့မယ်တဲ့။ငါဆိုရင်လောကထဲမှာဆွဲထားခြင်းကိုခံရတဲ့အခါမှာလူအပေါင်းငါစီကိုဆွဲခေါ်မယ်ပေါ့နော်။အဲ့လိုရေးထားတဲ့အကြောင်းအရာခုနကတော့ကျွန်တော်တို့ရှေ့မှာပြောဆရာသမားတွေပြောလိုက်ဆရာမတို့ပြောလိုက်တဲ့အရာကြည့်ချင်အောင်ပြင်မယ်ဒီ jump byte ရဲ့အနက်တိတ်ပဲကတော့ပေါ်လာပြီပေါ့နော်ပေါ်လာပြီအများအပြင်ပေါ်လာသွားပြီအများဆုံးပေါ်သွားပြီ
အဲ့တော့ဘုရားသခင်ကျွန်တော်တို့ဘယ်လောက်ချစ်တယ်လဲဆိုတဲ့အရာကျွန်တော်တို့ဆင်ခြင်လို့ရတယ်ဒီညမှာအမ်လူသားတွေကြာရှုံးခြင်းအဆအဦးဆုံးပါပဲလူသားတွေကြာရှုံးခြင်းကြောင့်ကျွန်တော်တို့ကြားရတယ်ဒီညမှာစာရမဏေရဲ့စိတ်ထားကိုကျွန်တော်တို့ဖတ်လို့ရဒီမှာပေးထားတဲ့အရာပေါ့နော်ရှေးဘူးဘေးနဲ့ပရိုဖက်များစာအုပ်အခန်း3မှာပေးထားတဲ့အရာဘာလဲဆိုတော့စာရန်ကသူကပရတိတုဘုံသူကဆွန့်လွတ်လိုက်ရတယ်ကောင်းကင်နိုင်ငံပေါ့နော်ကောင်းကင်ဆွန့်လွတ်လိုက်ရတယ်။အဲဆွန့်လွတ်လိုက်တဲ့အချိန်မှာသူကမြေကြီးပေါ်ရောက်လာတဲ့အခါမှာအာရနေအဝသူတို့ခံဆံမြန်းနေတဲ့နေရာကြီးလိုက်တော့ဩငါအရင်တခါဟိုငါဟိုတခါတော့ဆွန့်လွတ်လိုက်တဲ့နေရာသူတို့ခံစားနေရဆံစားနေရပါအဲ့ဒါခံစားတော့မဟုတ်ဘူးဆံစားနေရပါလားဆိုပြီးတော့သူမနာလို့ဖြစ်တယ်မကြိုက်ဘူးပေါ့နော်။သူခံသူဆံစားခဲ့ရတဲ့အရာတွေအပြစ်ဝသူတို့ဒီလူသားဇနီးမောင်နှံတူဆံစားနေတာတွေ့တော့မလို့ချင်ဘူးပေါ့နော်ဒါနဲ့ပဲသူလည်းကြရုံးမှချင်းတူတူပဲဒါနဲ့သူတို့ဆွဲထုတ်ဆွဲခေါ်လာခဲ့တယ်ပေါ့နော်သူစီကိုအဲ့ဒီညမှာပြောထားရဲ့တကယ်တမ်းကျအဲ့ဒီအချိန်ကပြည့်ပြည့်စုံတာမကဘူးသူတို့ရဲ့မေတ္တာတရားပွားများပြီးတော့ခရစ်တော်ဘုရားကိုယုံကြည်ကိုးစားပြီးတော့နေနေဖျားရှင်ကိုယုံကြည်ကိုးစားချစ်မြတ်နိုးတဲ့မေတ္တာရဲ့အသွားအပြန်လေးသူကမြင်လိုက်တဲ့ခါမှာအဲ့ဒီအစာတန်တရားစိတ်ကိုသူတို့ကြားထဲမှာထည့်ပေးလိုက်တယ်တဲ့တန်တရားစိတ်ကိုသူတို့ထည့်ပေးလိုက်တဲ့ခါမှာနောက်ပိုင်းဘုရားသခင်ရဲ့ပညတ်တော်ကိုတန်တရားစိတ်တွေဝင်လာခဲ့နောက်ပိုင်းလူသားတွေကကျွန်တော်တို့အခုချိန်မှာကျွန်တော်တို့ကြာရှုံးရတယ်ပေါ့နော်အဲ့ဒီကကြာရှုံးသွားပြီးတဲ့နောက်မှာယေရှုခရစ်တော်ဘုရားမြင်လိုက်တဲ့ခါမှာအင်မတန်မှသူခံစားရသူ့ရဲ့ရှင်းမောက်မှာပဲပေါ်လာတဲ့ဒီကဘာကြီးတာယာလှပစွာပေါ်လာတဲ့ကဘာကြီးသူ့ရဲ့ရှင်းမောက်မှာပဲဒီလိုပဲကြာရှုံးသွားတာသူမြင်လိုက်တဲ့ခါမှာလူသားတွေအပေါ်မှာအယံဂရုဏာတက်ရောက်ပြီးတော့မှဒီရအတွက်ကယ်တင်ခြင်းစီမံကိန်းကိုပြင်ဆင်ပေးတယ်တဲ့အဲ့ဒီညမှာလူတွေရဲ့အပြစ်ကဘလောက်ကြီးတယ်လဲဆိုတော့ဖခင်သခင်ရဲ့ပညတ်တော်ကပြစ်မာတဲ့ဒီပညတ်တော်ပြစ်မာမယ်ဆိုရင်အဲ့ဒီပညတ်ကိုပြစ်မာတဲ့သူရဲ့အသက်ကိုတောင်းတယ်ဆိုတော့ကျွန်တော်တို့ကဖခင်သခင်ပညတ်တော်ပြစ်မာလိုက်ပြီကျွန်တော်တို့အသက်ကိုတောင်းမယ်ဆိုရင်ကျွန်တော်တို့ဘယ်လိုအသက်ဆက်ရှင်ရမလဲညောင်းနေချက်မရှိတော့ဘူးပြီးတော့အဲ့ဒီအချိန်ကမှကျွန်တော်တို့ရဲ့အသက်အစာခရစ်တော်ဘုရားကအစာထုတ်ပေးသွားတယ်ဒါစကြောလာတစ်ခွင်လုံးမှခုနကဆက်တဲ့ပြီးပြောသွားပြီကောင်းကင်တမန်တရားလည်းအရန်ပေးခြင်းနဲ့သူတို့အသက်ကိုပေးခြင်းနဲ့ဒါမှခရစ်တော်ဘုရားမရဘူးမင်းတို့အသက်နဲ့မရဘူးဆိုပြီးတော့မှပြန်ပြီးတော့ရှင်းပြရတဲ့အချိန်မျိုးပေါ့နော်ဒီစကြောလာတစ်ခွင်လုံးမှခရစ်တော်ဘုရားတပါးတည်းသာလင်ဒီနေရာမှာပေးဆက်နိုင်တဲ့အရှင်သခင်တပါးတည်းပဲရှိရဲဆိုတာကျွန်တော်တို့သိလို့ရတယ်ဒါကြောင့်ခရစ်တော်ဘုရားကျွန်တော်တို့အတွက်ဘေးဆက်သွားခဲ့တဲ့အခုအချိန်မှာကျွန်တော်တို့အားလုံးဒီရာတွေကိုတမိုင်းအနေနဲ့ပြန်ကြည့်လို့ရနေပြီပေါ့နော်ကျွန်တော်တို့အတွက်ဘေးဆက်သွားတယ်ဒါနဲ့ကျမ်းပိုက်မှာရှိရဲ့အရာပေါ့နော်ဟိုယောမအခန်းကြီး9ငယ်16ကကျွန်တော်တို့ဘုရားသခင်ရဲ့ခရစ်တော်ဘုရားရဲ့မြတ်တာဘလောက်ကြီးမားတယ်လဲဆိုတော့ကျွန်တော်တို့အဲ့မှာသိလို့ရတယ်ဘာလဲဆိုတော့ဒုမတပါလူတယောက်ပြစ်မာသောအရာနဲ့ကျေးဇူးတော်အရာမတူအကြောင်းမူကတရားစင်သောအရာမှာအပြစ်တကူကြောင့်ဒဏ်ခံစေဟုစီရင်ရစင်ရင်ဤကျေးဇူးတော်အရာမှာအပြစ်များလည်းပင်လွတ်စေဟုစီရင်ဤရဲ့ကျွန်တော်တို့အပြစ်တွေဘလောက်ပဲများများဒီမှာခရစ်တော်ဘုရားရဲ့မေတ္တာဘုရားသခင်ရဲ့မေတ္တာတော့ကျွန်တော်တို့အပြစ်များတာတည်းပို့ပြီးတော့ကြီးမားတယ်ဆိုတာကျွန်တော်တွေ့လို့ရတယ်ဒါကြောင့်မို့ကျွန်တော်ရဲ့ခန့်ကန်တာကတော့ပညတ်တော်ကတောင်းဆိုတာပညတ်တော်လွန်ကျူးခြင်းအပြစ်တောင်းဆိုထားတည်ခြင်းတရားခရစ်တော်ဘုရားကျွန်တော်တို့ကိုကျွန်တော်တို့အစားထိုးပေးဆက်သွားပြီဒါကြောင့်ဘုရားရှင်ရဲ့မေတ္တာတော့ပို့ပြီးတော့ကြီးမားတယ်ဆိုတဲ့အကြောင်းအရာကျွန်တော်နေနဲ့တင်ဆက်ချင်ပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်ကန္နာကလည်းဒီလောက်ပဲဖြစ်ပါတယ်โอเคပြည့်စက်စရာရှိတော့ဘူး comment လို့ဖတ်တယ်ဆိုတော့ရှင်တွေဒီပိုင်းဆက်သွားလိုက်မယ်နော်ကျေးဇူးတင်ပါတယ်ဒီညနေမှာဆိုလို့ရှိရင်ကျမတို့ရှိမှာပေါ့နော်ဆရာဆရာမတွေအများကြီးပြောသားတယ်ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာရှင်ဖြစ်တဲ့အကြောင်းပြီးတော့ဒီပညတ်တော်တွေထဲမှာဘုရားသခင်ရဲ့ချစ်ခြင်းမေတ္တာတွေ့နိုင်တယ်ဆိုတော့အကြောင်းတွေပေါ့နော်ဆိုတော့ကျမတို့တွေဘုရားသခင်ကိုချစ်လို့ပဲခရိယံဖြစ်ကြတာပေါ့နော်အဲ့ထက်မှာဆိုလို့ရှိရင်မတူညီတဲ့ခရိယံကိုင်းကနာအများကြီးရှိတယ်ပေါ့အဲ့ထက်မှာကျမတို့ SDA ဆိုလို့ရှိရင်ပညတ်တော်ကို
ไอ้ไลฟ์ชอตจิ้นตรงเนี่ยอะตีนเนาะဆိုပြီးတော့သူများအဲ့လိုမြင်ကြတယ်ပေါ့เนาะခြားအတင်းတော်တွေကကြတော့သူကချက်ချင်းမြတ်တာနဲ့သွားတယ်ခရစ်တော်အသေးခံပြီးနောက်ပိုင်းမှာအင်းပင်းတော်ရေမလို့တော့ဘူးချက်ချင်းမြတ်တာနဲ့သွားတယ်ယုံကြည်ပြီးပြီဆိုတော့အပိုင်းသွားကြတယ်ပေါ့เนาะဆိုတော့သူစဉ်းစားမိတယ်ပေါ့เนาะအင်းဘုရားသခင်ကသူပြောတဲ့သူကချက်ချင်းမြတ်တာဖြစ်တယ်ပေါ့เนาะဆိုတော့ဘုရားသခင
ော်လို့ပြောရခရစ်ကားကိုကြတော့သူကနားထောင်ဖို့မရွေးချယ်ဘူးเนาะကျွန်တော်တို့အစပိုင်းမှာဆိုလို့ရှိရင်လည်းအဲဆမတ်ရှိမှုကိုပြောပြီးသွားပြီးနားခံချင်းရှိရမယ်ပေါ့เนาะဆိုတော့သူတွေကဘယ်လိုမျိုးစဉ်းစားရလဲပေါ့เนาะချစ်မေတ္တာအရှင်ကိုကြတော့ဘယ်လိုပြောမလဲကိုးကွယ်ပြီးတော့သူပြောတဲ့စကားကိုကြတော့နားမချောင်းဘူးဆိုတာကိုတွေ့ရတယ်ပေါ့เนาะကျွန်တော်တို့ဒီ now crazy ရဲ့ဒီအဥပမာလေးပေါ့နော်တောင်ရတစ်ခုဝင်ကစင်နေအရာပါလဲဆိုတော့ true reality ပညာတော်စောင့်ရတာကဝန်ထုတ်ဝန်ပိုဖြစ်တယ်လို့သူတို့ခံစားရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တောင်ကြောင်မှကြီးလိုက်မယ်ပေါ့နော် crazy high school တွားဆိုလို့ရှင်အဆောင်နေခဲ့ဘူးလေပေါ့နော်နည်းနည်းအဲ့ဒီမှာဆိုလို့ရှင် crazy အဆောင်နေရတာအရင်ပြောတယ်အဆောင်ရဲ့ lifestyle ကိုအရင်ကြိုက်တယ်ပေါ့နော်ဘယ်လို့ဆိုသူမှပဲအချိန်အရမယ်ပဲအချိန်ထားရမယ်ပဲအချိန် worship ပဲအချိန် study ပဲအချိန်စားရမယ်ပဲအချိန်မှာကြောင်တဲ့ကြောင်စင်ပဲအချိန်မှာကစားမယ်အားလုံးကသူဟာနဲ့သူအချိန်စင်းနဲ့ကွက်တီဖြစ်တဲ့ခါကျတော့ကွာအရန်အစဉ်ပြေ unison ဖြစ်တယ်ပေါ့နော်ပြီးတော့ဟိုအစဉ်နေညဆိုရင် fun time ရှိမယ်ပေါ့နော်အဲ့လိုမျိုးတွေပေါ့နော်အစီအစဉ်တွေရှိတဲ့ခါကျတော့အဲ့ဒီအစီအစဉ်တိုင်းကအဲ့ဒီအချိန်ချင်းတိုင်းကလိုက်နေတဲ့အခါမှာဆိုလို့ရှိရင်ပါအခက်အခဲပြဿနာမှလည်းမရှိပါပြီးတော့ဒီကျောင်းကနေချမှတ်ပေးတဲ့ဒီစီကန်းတွေပေါ့နော်ကျောင်းမှာဆိုတော့စီကန်းဆိုတာတော့ရှိရတာပေါ့နော်အစလေးမတော့ရဘယ်အချိန်မတော့ရဘယ်အချိန်ဘယ်အချိန်ကျော်ရင်ပြင်မထွက်ရအစတိဖြစ်ပေါ့နော်ပြီးတဲ့ခါကျလို့ရှိရင်လည်းရည်စားမထားရအစတိတို့ပေါ့နော်သူကအချက်တန်းတွေအလေတန်းတွေဆိုလို့အဲ့လိုစီကန်းလေးတွေရှိရပေါ့နော်တချို့တွေတော့အဲ့ဒီစီကန်းတွေကအရန်ကိုဝန်ထုံးကိုဖြစ်တဲ့သူတို့အတွက်အရန်ကိုသူတို့ကိုထိန်းချုပ်နေတယ်ဆိုပြီးတော့ခံစားရတဲ့သူတွေရှိတယ်ပေါ့နော်ဒါပေမဲ့ Tracy အတွက်ကြတော့အဲ့ဒီစီကန်းတွေကအဲ့ဒီစီကန်းတွေကမရှိနေသလိုပဲပေါ့နော်ကိုယ့်အတွက်ဘာမှလာပြီးတော့ effect ဖြစ်မနေဘူးပေါ့နော်ဘာလို့ဆိုတော့ဘာလို့လဲဆိုတော့ပေါ့နော်ကိုကဒီကိုယ့်ရဲ့ចောင်းတော်ကြီးကိုကိုကြောင့်ဘယ်လိုပြောမလဲဂုံတည်းမညှိုးနှွမ်းစေချင်ဘူးပေါ့နော်ဒီចောင်းမှာဆိုလို့ရှိရင်ဘုရားသခင်ကိုချစ်တဲ့သားသမီးတွေလိမ္မာရေးချရှိတဲ့ចောင်းမှုចောင်းသားတွေပဲရှိတယ်ဆိုတော့အဲ့လိုမျိုးပုံရိပ်ချစ်စေချင်တယ်ပေါ့ဒါကိုတယောက်တည်းရဲ့စန္ဒပေါ့နော်ဆိုတော့ကိုကကျောင်းတော်ကြီးပေါ်မှာအဲတန်ရုံးစင်ရှိတယ်ချစ်မြတ်နိုးတဲ့ခါမှာကျောင်းတော်ကြီးရဲ့ဂုံသေးတင်းကိုညှို့နှိုင်းစေမဲ့အရာတွေကိုကမလုပ်ချင်ဘူးပေါ့နော်ဆိုတော့ဒီအရာအဲ့ဒီအရာတွေကိုမလုပ်ပဲနေရတယ်ကိုတို့လည်းမပင်ပန်းဘူးကိုထိန်ချုပ်နေလို့လည်းမခံစားရဘူးပေါ့နော်အဲ့လိုမျိုးပဲဘုရားသခင်ကဆိုလို့ရှိရင်သူရဲ့ပြညတ်တော်တွေကိုစောင့်ထိန်တဲ့ခါမှာသူ့ကိုကြောက်လို့ဆိုပြီးတော့စောင့်ထိန်တာထက်သူရဲ့ပြညတ်တော်တွေကိုစောင့်ရင်းနဲ့ပြောရွှင်တာကိုလည်းသူကလိုချင်တယ်ပေါ့နော်အားကြောင့်မလို့ဖျားသခင်ကကျမတို့ကိုအတင်းအဓမ္မဖိအားနဲ့ငါပြည့်ညတ်တော်တွေစမငါ့ကိုချစ်ပါဆိုပြီးတော့သူကအဲ့လိုမပြောဘူးကျမတို့ကိုလွတ်လပ်စွာရွေးချယ်ခွင့်ပေးထားတယ်ပေါ့နော်ဆိုတော့သူကိုလွတ်လပ်စွာချစ်နိုင်တယ်လွတ်လပ်စွာသူရဲ့ပြည့်ညတ်တော်တွေကိုစောင့်နိုင်တယ်အဲ့ဒီမှာဆိုရင်ကျမတို့ကပြည့်ညတ်တော်ကိုစောင့်ခြင်းအရာမှာစစ်မှန်တဲ့ပျော်ရွှင်မှုကိုကျမတို့ရရှိဖို့လေဖျားသခင်ကအလိုရှိရပေါ့နော်ဒါတော့တပိုင်းပေါ့နော်အာခုနကတော့ဒါကကျတော့ဒီပညတ်တော်မှာဖျားသခင်ရဲ့ချစ်ခြင်းမေတ္တာမရှိဘူးလို့ခံစားရတဲ့သူတွေအတွက်ပေါ့နော်ပညတ်တော်မှာဆိုလို့ရှိရင်ဖျားသခင်ရဲ့ချစ်ခြင်းမေတ္တာအပြည့်အဝရှိရဆိုတာကိုပြောရှင်းနေပေါ့နော်နောက်ပြီးတော့နောက်တပိုင်းအောင်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပညတ်တော်ဆိုလို့ရှိရင်မောရှိခင်မှရှိလာတာလို့ဟုတ်ဘူးပေါ့နော်ဒါကတော့ကျွန်တော်တို့အတန်တန်အပအောင်ပြောနေကြတယ်ပြောနေတယ်အကြောင်းအရာလေးပေါ့နော်ဆိုတော့ဘယ်အချိန်မှာကြရရှိရလဲကောင်းကင်မှာကြတဲ့ကဆိုလို့ရှိရင်တော့ရွှေပင်းရက်ပေါ့နော်ရွှေပင်းရက်ဆိုတော့အလုံးတည်ကြတဲ့အတိုင်းပဲဖះကိုချစ်မယ်တပားသူတွေကိုလည်းကိုယ့်ကိုချစ်တယ်လို့မျိုးကိုချစ်မယ်ဒီအချက်ကအရေးကြီးဆုံးတစ်ချက်ပဲကျမတို့တွေပေါ့နော်ဒီ SDA တွေပင်းရက်တော်10ပါးစောင့်တယ်ဆိုတာကဘယ်လိုပြောမလဲပင်းရက်တော်10ပါးကိုစောင့်နေတာမဟုတ်ဘူးလို့နော်ဖះကိုချစ်တာနဲ့လူကိုချစ်တာဆိုတဲ့အရာတစ်ခုကိုပဲစောင့်ရှောက်တာဖြစ်တဲ့ဖះကိုချစ်တယ်ဆိုလို့ရှိရင်ကျမတို့ကဖះသခင်ချက်ဘယ်ရာကိုမှဦးစားပေးမှာမဟုတ်ဘူးဖះသခင်ဘယ်လိုပြောမလဲတခြားဟာတွေကိုလည်းကျမတို့ရွေးချယ်ဟုတ်ပဲမှာမဟုတ်ဘူးလူကိုချစ်မဲ့ဆိုတော့ရှင်သူများကိုလည်းထိခိုက်အောင်လုပ်မှာမဟုတ်ဘူးသူများသားများကိုလည်းပြစ်မှာမှာမဟုတ်ဘူးပေါ့နော်ဆိုတော့ဒီပိညာတဲ့ဆေးပါက details အနေနဲ့သွားတာပေါ့နော်တကယ်အဓိကကတော့ဖျားခင်ကိုချစ်မယ်လူကိုချစ်မယ်ဒီပိညာတော့ဆေးပါဆိုတော့ရှင် SDA တွေအတွက်ပဲမဟုတ်ဘူးတကဘာလုံးမှာရှိတဲ့ဒီနိုင်ငံသားအတိုင်းလူသားအတိုင်းမှာပေါ့နော်
ဘုရားတရားမရှိတဲ့သူတွေတောင်မှသူတို့စိတ်ထဲမှာသိတယ်လူတက်တာမကောင်းဘူးသူများကိုပြစ်မှားတာမကောင်းဘူးခိုးပွားတယ်ဝတ်တာမကောင်းဘူးဆိုတာသူတို့စိတ်ထဲမှာသိနေပြီးသားပေါ့ဒါကြောင့်လို့ဒီပညာဆိုလို့ရှိရင်အဲ့ဒီတက်ဘယ်တိတက်မဟုတ်ပဲねပေါ့နော်ဒါလူသားတိုင်းနဲ့ဆိုင်တဲ့အမ်အရာတစ်ခုဖြစ်တယ်ကျွန်တော်တို့ဒီလူပတ်ဝန်းကျင်ကိုပုံမကောင်းမွန်တဲ့ပတ်ဝန်းကျင်တစ်ခုဖြစ်အောင်ပြုလုပ်ပေးနိုင်တဲ့ဥပဒေတစ်ခုဖြစ်တယ်လို့ကျွန်တော်တို့နားလည်သိချင်တယ်ပေါ့နော်နောက်ဆုံးအနေနဲ့ကျတော့ဒီကျွန်မရဲ့ဒီ Friday discussion မျိုးကိုပြန်ပြောရမယ်ဆိုလို့ရှိရင်အရနဲ့အေဝအပြည့်ရောက်သွားတဲ့အခါမှာဘုရားသခင်ကသူတို့စီကိုလာပြီးတော့ပေါ့နော်အခုနေရဘမှာလဲဆိုပြီးတော့မေးတယ်ဒီအချိန်မှာဆိုလို့ရှိရင်သူတို့တွေကပုန်းနေတယ်ပေါ့နော်ဒါကျွန်မတို့ရှေ့ပိုင်းမှာလည်းပြောပြီးသွားပြီးလူကအပြစ်ရှိတဲ့အခါကျလို့ရှိရင်ဘုရားသခင်စီကနေဝဝေးရှောင်ရှင်နေပုန်းချင်လာတယ်ပြီးတဲ့အခါမှာကိုယ်အပြစ်ကြောင့်ပေါ့နော်ခံရတဲ့အရာကိုကိုယ်ကြောင့်လို့မဟုတ်ပဲနဲ့သူများကိုအပြစ်ထင်တင်ချင်တဲ့စိတ်တွေဖြစ်လာတယ်အဲ့ဒါကိုကျွန်တော်တို့အာဒန်အေဝရဲ့တုတ်ပြန်ခြင်းမှလည်းတွေ့ရတယ်ပေါ့နော်ဒါကြောင့်မလို့ပေါ့နော်ဘုရားသခင်ကတင့်ကိုအခုချိန်မှာပေါ့နော်တင်ဘမှာလဲလို့မေးခင်မယ်ဆိုလို့ရှင်တင်ဘလို့တုတ်ပြန်မှာလဲပေါ့ပုံနေမှာလားသူတပားကိုပဲအပြစ်တင်နေမှာလားကိုလို့တဲ့လို့ရဲ့ကြောင့်ကိုခံရမယ့် consequence ကငါကြောင့်လို့မဖြစ်မဲ့နဲ့ပေါ့နော်သူများကြောင့်သူများကြောင့်ဆိုပြီးတော့အပြစ်တင်နေမှာလားဒါမှမဟုတ်လို့ရှင်လေပေါ့နော်ဖရာသခင်ရဲ့ကြီးမားတဲ့ချစ်ခြင်းမြတ်တာကိုပေါ့နော်ကျွန်တော်တို့တန်တရားမရှိဘဲနဲ့ငါအခုချိန်မှာသူရှိမှာပေါ့နော်အဝတ်အစားမရှိဘဲနဲ့ပေါ့နော်အပြစ်တွေနဲ့ဖြစ်နေတဲ့ငါရဲ့ခန္ဓာကိုယ်နဲ့ဖရာသခင်ရှင်မှာငါတုံ့ဝင်ချင်ကပ်ဖို့ပေါ့နော်ရေပါမလားပေါ့နော်တခါတည်းကျွန်တော်တို့ဒီတန်တရားစိတ်ရှိရတယ်မဲ့ကျွန်တော်တို့အဲ့လိုတန်တရားစိတ်ရှိခြင်းကဖရာသခင်ရဲ့ချစ်ခြင်းမြတ်တာကိုအထင်သေးနေတာပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ရဲ့အပြစ်ကဘယ်တော့မှဖရာသခင်ရဲ့ချစ်ခြင်းမြတ်တာထက်ကြီးမှာမဟုတ်ဘူးဘုရားသခင်ရဲ့ချစ်ခြင်းမေတ္တာကကျမတို့တွေရဲ့အပြစ်အားလုံးထက်ပိုပြီးတော့ကြီးရဆိုတာကိုနားလည်မယ်ဆိုတော့ရှင်ဘုရားသခင်ကတင့်ကိုဘယ်မှာလဲလို့မေးတဲ့အခါမှာကျွန်ုပ်ဒီမှာရှိပါတယ်ဆိုပြီးတော့သင်ရဲ့ဝန်ဘုရားသခင်စီမှာတုံ့ဝင်ချင်ကတ်နိုင်မယ်ဆိုတာကိုဒီညနေမှာဆိုတော့ရှင်အဝေငှချင်ပေါ့နော်ဒီတော့ပါပဲဟုတ်ကဲ့ကျေးဇူးတင်တယ်ဆရာဆရာမတွေအားလုံးကိုဘုရားကောင်းကြီးပေးပါစေကျွန်တော်နောက်ဆုံးပတ်အနေနဲ့ကျွန်တော် comment section တချို့ကိုကျွန်တော်ဖတ်ပြပါမယ်အခုလောလောဆယ် live ကြည့်ရှုနေတာအယောက်30ရှိပါတယ်အယောက်30တော့သူတွေကဒီကျွန်တော်ရဲ့ဆွေးနွေးမှုကိုလတ်တလောအချိန်နေမှာသူတို့အချိန်ပေးကြတယ်ဆိုတာတွေ့ရတဲ့အတွက်ကျေးဇူးတင်တယ်ဒီအပြင် live မဟုတ်ဘဲနဲ့နောက်ပိုင်းမှာပြန်ပြီးနားထောင်မဲ့လူတွေလည်းအများကြီးရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုအချိန်3အတူတူတုံးရတာကျွန်တော်တို့တန်ဖိုးရှိလာပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဒေါ်လီပြင်းကကျမဖက်က line ပြတ်တောက်နေတဲ့ကောင်းကောင်းမကြားရဘူးဝါနေမိတယ်လို့ပြောပါတယ်ဟုတ်ပြီဆိုတော့နည်းနည်း line ပြန်ကောင်းတဲ့ချိန်မှာပြန်နားထောင်စေချင်ပါတယ်ပြီးတော့မြင့်စန်းကတော့ amen ဆိုပြီးတော့ပြောတယ် coop ကတော့ hi happy sabbath that i cannot see you and call you တဲ့ဆိုတော့ call ပြီးရဲ့အမေကိုเนาะသူမတွေ့ရဘူးတဲ့ဟုတ်ကဲ့သူကတော့သူ့ရဲ့ကျမ်းမာရေးအခြေအနေကြောင့်သူတခါတလေထိုင်နိုင်တယ်ဂျန်တဲ့အချိန်တွေမှာသူကဆက်တိုက်မထိုင်နိုင်လို့သူအနေနဲ့ကင်မရာ off ထားရခြင်းဖြစ်ပါတယ်နည်းနည်းလေးမျက်နှာပြန်ပြပေးပါဦးကျွန်တော်တို့အစီဝေးလေးမသိခင်ပေါ့နော်ဟုတ်ကဲ့နောက်ထပ်တစ်ခုကတော့ကျွန်တော်တို့တော့2K4 ကတော့အပြစ်တရားအကြောင်းကဲတင်ခြင်းအကြောင်းပြည့်ညတ်တော်အကြောင်းကိုဆုံးလေးဆိုရှင်းပြသွားတဲ့ဆရာဆရာမများအားလုံးအထူးကျေးဇူးတင်ပါတယ်လို့ပြောပါတယ်ဟုတ်ကဲ့ပါအခုလိုကျေးဇူးတင်အကြောင်းပြောတော့လည်းကျေးဇူးတင်ပါတယ်ဒေါက်တာဘင်းကအာမင်ဖိတ်မန်လည်းနော်ဖိတ်မန်ရေကျွန်တော်တို့နဲ့တူတူ join ပါအောင်နော်နောက်ဆိုရင်ဟုတ်ကဲ့အာမင်နဲ့သူလည်းဖြူကလည်းအာမင်လို့ထူထားပါတယ်တောင်းအေးရတော့ပြည့်ညတ်တော်ကျွန်တော်တို့ပြည့်ညတ်တော်ကကျွန်တော်တို့အတွက်အသက်ရှင်နေတဲ့ကာလပတ်လုံးကာကွယ်တော်ဒိုင်းတစ်ခုဖြစ်တယ်တဲ့ခရစ်တော်ရဲ့ဝတ်ယုံတော်နဲ့အရှင်းတီလာတစ်ခုဖြစ်ပါတယ်လို့ပြောပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကနေ့ကျွန်တော်တို့ကြားနာရတဲ့နှုတ်ကပတ်တော်ထဲမှာကျွန်တော်တို့အတွက်အတီးတီးခွန်အားရရှိမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ဖယားကစကားပြောတယ်အဲ့ဒါတော့ပြည့်ညတ်ပဲကျွန်တော်တို့အတွက်အဲ့ဒါကိုလိုက်မလျှောက်တဲ့အခါမှာသူ့အခါတော့သေခြင်းဖြစ်တယ်အဲ့ဒီသေခြင်းကိုဖယားကကဲငါသားတည်မဲ့အစားကောင်းကင်တမန်မတရားရောက်တည်မဲ့အစားဒီပြည့်ညတ်တော်ကိုငါပြည့်ညတ်မထားဘူးလို့တတ်လိုက်တမတ်လိုက်ရအောင်လို့ဘယ်သောအခါမှဖယားမပြောပါဘူးဖယားချမှတ်တဲ့အရာကိုအလျှော့အတင်းသူမလုပ်ဘူးဘာလို့လဲဆိုတော့ကဲဒီပြည့်ညတ်ကတော့ဒီလိုချိုးဖောက်ပြီးဆိုတော့ဒီအရာရဲ့အခါတော့တည်ရမယ်ဆိုတော့နင်တို့ကိုစားငါသားတည်ပါစေဆိုပြီးတော့ဒီတလောကလုံးကိုရွေးနှုတ်ဖို့အတွက်ခရစ်တော်ကိုအသေးခံစေခဲ့တာဖြစ်ပါတယ်အဲ့ဒါကိုယုံကြည်တော်သူဘယ်သူမှဆိုကတော့အဲ့ဒီတည်ခြင်းကနေလွတ်မြောက်နိုင်မှာဖြစ်တဲ့အကြောင်းပြောရင်းနဲ့ညီကိုချုပ်ပါတယ်
channel to yau chin si dai phya shin kaung ji pe ba si chan lo apai su taung la yaung no su taung mho be tu o pyo tha le ma ti u sa ma pong pong ye okay ma pyo pyo tha ma shi u so chan lo su taung lai me no jesus shin mitta ro shin pha phya i a chain nai twa ko ro jesus tin ne chan lo di ko ro nok ka pat daw ko တန်နိုင်သမျှအကောင်းဆုံးဝင်ငါပြီးဖြစ်ပါ၏ဂျာနာတော်သူများအနေနဲ့အမျိုးမျိုးသောအဓိပ္ပာယ်ကိုရသွားနိုင်ပါ၏သို့တော်လည်းကိုရောရှင်ဖျားနှုတ်ကပတ်တော်သည်ကျွန်တော်ရဲ့စိတ်နှလုံးကိုထုတ်ချင်းခွင့်၍အကြံစီများကိုဖော်ပြနိုင်သောအရာဖြစ်သောကြောင့်တန်ရှင်းသောဝိညာဉ်တော်သည်တဦးချင်းစီရဲ့တသက်တာမှာအမှုပြု၍ကိုရောဤအလိုတော်ရှိကြည်အတိုင်းသူတို့အားလုံးအပြုပြင်ပါမည်အကြောင်းကျွန်တော်တို့အားလုံးကိုလည
la a pound of ye twet chi moin at the king yeshu nama ro myanai su taung ja bai pha phaya amen a long jesus tin ne phya kaung ji bi ba se la me apat ma di a chain di nyam ma pyan pi ro song twei cha ya au happy sabbath ba